မင်္ဂလာပါကိုမင်းထုတ်ကျော်ရေကျွန်တော်ကတော့ကျွန်တော်နာမည်ကဆိုးရမင်းပေါ့နော်ဒါ Opinions and Thoughts Podcast ကပါကိုနဲ့ bro နဲ့အခုလိုမျိုးစကားပြောခွင့်ရတယ်ကျေးဇူးတင်ပါတယ် bro fan ပေါ့နော် bro Facebook group တွေထဲမှာရေးတဲ့ knowledge sharing ဟာတွေဟိုတွေ့မိပြီးတော့အခုလိုမျိုးစကားပြောဖို့ဖိတ်လိုက်တာပေါ့နော်အဲ့တော့စသချင်းတော့ကျွန်တော်နည်းနည်းပါပါမေးကုန် bro အကြောင်းလေးတွေသိသွားအောင်ကျွန်တော်မေးကုန်လေးနည်းနည်းမေးမယ်နောက်နောက်ပြီးရင်တော့ဒီတိုင်းမှာဟိုပေါ့ပေါ့ပါပါပါပဲအဲ့ဟို bro background လေးတစ်ချက်ပေါ့ bro ကအခုဟိုဗမာနေရာတဲပေါ့ပြီးတော့ဒီလိုမျိုးပေါ့ကျွန်တော်တွေ့ရဆိုရင်တော့ bro ကဒီ language တို့ linguistic ဘိုင်းပေါ့နော်မြန်မာစာ linguistic ကိုကျွန်တော်ဘယ်လိုဘာသာဗေဒဘိုင်းပေါ့နော်ဘာသာဗေဒဘိုင်းတို့ဒီ physics ယူပဗေဒဘိုင်းတို့ bro စာရေးတာတွေ့ရပေါ့နော်အဲ့တော့ bro ဘယ်လိုမျိုးဖြစ်ပြီးဒီဟာတွေကိုစိတ်ဝင်စားဖြစ်တယ်ခုနပြောတဲ့ဟာပေါ့နော်ဟို bro အကြောင်းလေးပေါ့နည်းနည်းတော့ပြောပြပါဟုတ်ဟုတ်ပါပထမဆုံးကျွန်တော်ဒီလိုဖိတ်ပြီးတော့စကားဝိုင်းဖိတ်တဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့နော်နာမည်မင်းထွက်ကြပါဟုတ်ကဲ့ဟိုဟာဒီရက်တော့ဒီရန်ကုန်တောင်ကလာမှာပဲနေပါတယ်ရန်ကုန်မှာပဲနေတယ်ကျွန်တော်အခုဆိုရင်ကျတော့ကျွန်တော်ကဟိုအသက်မွေးဝမ်းကြောင်းအတွက်ကကျတော့ကျွန်တော်အာခီပွဲနေပေါ့နော်အလုပ်အာခီလုပ်ပါတယ်လုပ်ပြီးတော့ကျွန်တော်ဒီ physics ပါညာကျတော့ကျွန်တော်ပြန်စဉ်းစားလိုက်ရင်ဟိုကိုတန်းဆယ်တန်းကနေရပေါ့ကိုကိုစိတ်ဝင်စားမဲ့မသိရင်ကနေရကိုပြန်စဉ်းစားလိုက်လေဟိုဟာဘယ်လိုဟာတွေဆိုလို့ရှိရင်ကိုချက်တူတူကြီးရဲ့ပါညာတွေတွေ့လေပေါ့အဲ့လေတော့ကိုစိတ်ဝင်စားမဲ့သိလို့ကျွန်တော် physics ကလိုက်လုပ်ဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောရဲဝဆနာပြောရတဲ့အချိန်တော့ physics ကိုခုနေကျွန်တော်အတန်မွေးဝမ်းကြောင်းဖြစ်လို့ဆုံးကြရတယ်ကျွန်တော်စိတ်ဖြစ်စီသွားပြီးလုပ်နိုင်မှာမဟုတ်ဘူးပေါ့ကျွန်တော်ဟုတ်ကဲ့တကယ်လုပ်ကိုလုပ်ရမယ်ဆိုရင်ကျတော့ကျွန်တော်ကမလုပ်ချင်တာများတယ်အဲ့ဒါကျွန်တော်ဝါသနာအရပေါ့နော်အတန်မွေးဝမ်းကြောင်းကတက်တက်ဆုံးပဲ physics ကကျတော့ဝါသနာရဆက်ပြီးလုပ်ဖြစ်ပါတယ်အဲ့ဒီဘာသာစကားစိတ်ဝင်စားတာကျတော့ကျွန်တော်ကိုတန်းဆယ်တန်းမှာလဲကျွန်တော်မြန်မာစာဆရာအင်္ဂလိပ်စာဆရာတွေကသူတို့သင်တာတွေအတော်တော်စိတ်ဝင်စားဖို့ကောင်းတယ်သူတို့စလုံးတစ်လုံးချင်းနေပါလေတခြားခွဲစိတ်ကြတာတွေပါလေဆိုတော့ကျွန်တော်သူတို့စီကအကျင့်ရပြီးတော့နောက်သူတို့ချင်းလည်းတော့အားလို့ရှိရင်လည်းမြန်မာစလုံးဆိုလည်းကျွန်တော်တခြားလေးထိုင်းတွေးနေရဒီမှာကျွန်တော်တို့ဒီနေရန်ပေါ့ဝေါ်ဆိုတဲ့နေရန်ဆိုလို့ပြန်စဉ်းစားခွဲကြည့်မယ်ဆိုလို့နန်ကနဘေးပေါ့ဗျာရန်ကဝင်းရန်နေပါတော့ဘီးကဆိုလို့နေရန်ဖြစ်တယ်အဲ့လိုလေးဒီပါလေးဒီတိုင်းဘာသာစကားတွေတော့ခွဲကြည့်ရတာဆိုအပြောကစားကွင်းတစ်ခုလို့စိတ်ဝင်စားရတယ်ဟုတ်ကဲ့အဲ့တော့ဒီကိုက6တန်း10တန်းလောက်တည်းကစပြီးတော့ဒီအပိုင်းတွေကိုစိတ်ဝင်စားတာပေါ့အဲကျွန်တော်သူသတိထားမိရာပေါ့နော်ဟိုကျွန်တော်ဒီမစခင်ရတယ်ခုနလည်းပြောပါဒီဟိုရှင်ဟို베그룹ထဲမှာ knowledge hub ဆိုတဲ့ group ထဲမှာပဲ ਨੇ တူရဲ့ဒီစัจ java လာနဲ့ universe နဲ့ဟိုတော့မတူဘူးဆိုတဲ့အကြောင်းညာပေါ့ဟိုရေးထားတာရှိရပေါ့နော်တကယ်လို့ဒီနားထောင်နေတဲ့လူတွေမှာစိတ်ဝင်စားရင်ကျွန်တော် Facebook မှာ knowledge shop ဆိုတဲ့ group ကိုရှာယူအဲ့ထဲမှာ post ရှိရပါတော့သွားကြည့်ကြည့်လို့ရပါတော့အဲ့ဒီဟာเนี่ยပတ်သက်ပြီးတော့ကျွန်တော်စိတ်ထဲမှာပထမတော့โอเคပေါ့ဒါ bro ရေးအဲ့ဒါကိုဖတ်မိတယ်ပေါ့ဖတ်မိပြီးတော့တိတ်ပြီးတော့ဟုတ်တယ်ဟုတ်မယ်ပေါ့နော်ဖြစ်တယ်ဖြစ်နိုင်တယ်ပေါ့ဒါတော့ပဲစိတ်ထဲမှာဒါပေမဲ့ကျွန်တော်ဘယ်လိုပြောရအောင်ဟိုတတော်အိုက်စာအုပ်တစ်ခုပေါ့ဒီဗုဒ္ဓဘာသာသာနတ်ဒေဝါများအကြောင်းဆိုတာပြီးအဲ့ထဲမှာအိုက်စာအုပ်ကိုဖတ်မိရအောင်နော်ဖတ်မိတဲ့အချိန်ကြမှာအဲ့ထဲမှာသူကလည်းရေးထားတာပေါ့ဒီဖះဟောဝါတဲ့စัจ java လာဆိုတဲ့ဟာမှာဒီသူကမြင့်မို့တောင်ပါမယ်ဘာဂျိုးရေးပါမယ်ဘာညာဆိုတော့ဟောသူပြောဝါတဲ့ဖះပြောတဲ့စัจ java လာတစ်ခုဆိုတဲ့သဘောကကျွန်တော်တို့ဒီ galaxy တစ်ခုဆိုတဲ့ပုံစံတော့ပဲရှိတာပေါ့နော်အများကြီးမဟုတ်ဘူးပေါ့နော်ကျွန်တော်အဲ့မှာသွားတွေ့မြင်အော်အေးပေါ့ဒီစัจ java လာဆိုတာဟုတ်တယ်ပေါ့နော်ဟို universe နဲ့မတူဘူးပေါ့ဒီနန်ကျွန်တော်ဘယ်လိုပြောရမလဲ western နဲ့လာရဲ့ physics တဘောမှာတုံးတဲ့စัจ java universe နဲ့ကျွန်တော်မြန်မာအဲ့တော့ဟိုအနန္တစัจ java လာဆိုတာသူပြောချင်တာ galaxy တွေအများကြီးရှိရဲဆိုတဲ့ပုံစံတော့ပဲဖြစ်သွားပါပေါ့နော် multiverse မဟုတ်ဘူးပေါ့နော်အဲ့ဒီဟာကိုကျွန်တော်သွားမြင်တာပေါ့နော်ဟိုခုခေတ်မှာကြာသိရမှာ marvel ရုပ်ရှင်တွေရောဘာတွေရောခေတ်စားအကုန်လုံးအာ multiverse ဆိုတာဘာလဲ parallel universe ဆိုတာဘာလဲအဲ့လိုမျိုးဖြစ်နေတော့အဲ့မှာသွားစဉ်းစားမြင်အောင်အဲ့တော့မှဘယ်လိုပြောရဒါမှန်တယ်ပေါ့နော်အဲ့လိုမျိုးအဲ့အဲ့အဲ့လားလေးလည်းနည်းနည်းဟိုနည်းနည်းဗဟုသုတရအောင်နည်းနည်းတစ်ချက်တော့ပြန်ရှင်းပြပါဦးအဲ့ဒီဟိုအစားရှိပိုင်းနည်းနည်းပြန်ကြောက်ရရင်ကျတော့ကျွန်တော်ဒီအရင်တုန်းကကျတော့ကျွန်တော်အိမ်ကအတော်တယောက်ကတရားဖွင့်ပြီးတော့သူကမနာဘဲနဲ့လမ်းလျှောက်ထွက်သွားတာပေါ့ကျွန်တော်ကိုယ်တိုင်ဆယ်တဲ့အိမ်မှာကျန်ငယ်နေတဲ့အဲ့ဒါကြီးကြားနေရတယ်ဟိုကဖုန်းကြီးတရားဟောရင်ပြောပြတာပေါ့
ပါဠိစလုံးတွေကိုမြန်မာတွေနားလေတာမြန်မာသုံးတာတဲ့မျိုးပေါ့လူရင်းနဲ့ကတည်းကဖြစ်နေတတ်တာလေဆိုတော့ဒါကြားနေကြဖြစ်နေတာလေအဲ့ဒါနဲ့တော့ပြန်လိုက်ကြည့်တော့ကြတော့တက်ကြဝလာပါညာပိုင်းကြတော့သူကအဲ့ဒါတက္ကတပါဠိခွဲတာပါညာတော့ရှိပါဒါမှမဟုတ်ဒီမှာတော့သူသုံးမယ်ပြောလိုက်ပါတော့တက္ကတကြသူတို့ကဒီစัจ java လာဘာသာရေးနေနဲ့မဟုတ်ဘဲနဲ့ကျွန်တော်ဒီနှက်ခက်ပေတာအဲ့လိုမျိုးယူကြည့်မယ်ဆိုတော့မှသူတို့ပြောတဲ့စัจ java လာပြောချင်တာကြတော့ဗျာဒီပိုင်းလေးစာအုပ်ပဲပြောအဲ့ဒါကိုကြတော့ဒီနောက်ပိုင်းဘာသာပြန်နေပြီဆိုတော့ universe နဲ့ကြည့်တယ်ကိုကနာပြောဆိုတယ်ဗျာကိုက်ကြည့်လို့ကျွန်တော်ပို့ကျဲရတန်ကျဲဆက်ပြီးတက်တိုက်တာအဲ့ဒီမကိုက်တဲ့အတွက်ကျွန်တော်ဒီမြန်မာတွေကဒါရယန်ယူပြီးဘာသာပြန်လို့ဒီယာကော်စမိုလော်ဂျီကောင်းတယ်ဒီယာနောက်တိုင်းဒီယာရဲ့ဘာသာပြန်တာတွေလွဲသွားနိုင်ခြင်းပြီးတော့အဲ့ဒီယာကြည့်ရတယ်အဲ့တော့ဟိုဘရိုဘလိုဟိုဟာဖြစ်လဲပေါ့ဘာဘရိုအနေနဲ့ဘာစာအုပ်တွေဘလိုဖတ်ဖြစ်လဲပေါ့နည်းနည်းအဲ့လိုမျိုး recommend လုပ်ချင်တာရှိတယ်အဲ့လိုမျိုးပေါ့ဒီလိုမျိုးဘာသာပေတာနဲ့ပဲဆိုင်ဆိုင်ခုနပြောတဲ့အာဒီအရှိတ်တိုင်းမှာကျွန်တော်တို့ဟင်းခုနပြော India cosmology ဆိုတာဒီ Hindu cosmology တို့ဘာလို့ပေါ့နော်အဲတကယ်ပြောရရင်ဆိုဒီ Buddhism ဆိုတာလည်းအဲ Hindu ရှေ့ကနေယူထားတာတွေအများကြီးဆိုတော့ဒီ Hindu cosmology တို့ဘာလို့လေ့လာမယ်ကြတော့ဘလို့စာအုပ်တွေမျိုးဖတ်တင်တယ်ပေါ့ဒါတော့ကျွန်တော်ဒီစာအုပ်ကတော့တိတ်တော့မများဘူးဒါပေမဲ့ကျွန်တော်ဟိုဟာပြစ်တာ wiki ကတော့ကျွန်တော်အကူတော်များများအကူရတယ်ထင်တယ်ဟုတ်ကဲ့ wiki internet ကြည့်ဖို့နောက်ပြီးတော့ကျွန်တော်ကြားပြီးဖွဲတာကြတော့ဒီကျွန်တော်တို့ဒီတရားပွဲတွေဘာတွေပါဆိုလို့ရှင်လဲအဲဘုန်းကြီးတို့ဟောတဲ့အကြောင်းအရာတွေရတယ်အစီအစဉ်တွေကလည်းဒီဘာနဲ့ထုတ်ပြရနေတာပါအဲ့ဒါဖတ်တယ်နောက်ပြီးကျွန်တော်ဒါကလေသက်ဆိုင်စုနေတော့ကျွန်တော်ဒီစာအုပ်ကပါဆိုဟိုဒီပဏိချမ်းလို့ပါတော့ကျွန်တော်လို့ပါဠိလို့မဟုတ်ဘူးပေါ့ကျွန်တော်လို့ပြန်ထားတဲ့ချမ်းနေကျွန်တော်အဲ့ဒီပြီးတော့အဲ့ဒီမှာဆိုလည်းပါတော့တယ်ကျွန်တော်စัจ java လာဦးဒီကနာဘလောက်ဘလောက်ဘလောက်ဆွဲကြည့်တော့ကြတော့ universe တစ်ခုလုံးမဟုတ်ဘူးဖြစ်နေတာပေါ့အဲ့နောက်ဆက်တွဲကြတော့အဲ့လိုဘာသာပြန်နေကြတော့ကိုပြောသလိုပေါ့အနန္တစัจ java လာဦး multiverse နဲ့မှာပြီးတော့မှာဒီနားလည်မှုရဲ့ထက်လွဲသွားတယ်ကြွေးတယ်ဆိုတော့ကျွန်တော်တို့ဒီဟိုဟာဂေါတမဘုဒ္ဓအကြောင်းဆိုလဲပြောနေကြတဲ့ဟိုဟာလူပြောများတဲ့ကူရှိပါတယ်ဒီဟိုဟာဒီလိုလောကအသုံးကိုမရှာနဲ့အကျိုးမရှိဘူးဆိုတာမျိုးပေါ့လေဒါပေမဲ့ဘတ်ဘတ်တစ်ခုရဲ့ဟိုတော့သူကအသုံးသိဝင်သားဟုတ်မြောက်မတ်တီဘတ်အကြောင်းလဲဖောမေပုံစံမပေါ်ဘူးပေါ့သိဝင်သားမှုကြီးရတယ်ဒီနေရာမှာသူဟောတယ်ဆိုလို့ရှိရင်လည်းမှာအလွန်ဆုံးအရှင်ဘောကအတိတ်ဘောကဟိုးရှိတုန်းကနောက်နာခဲ့အဲ့လိုတိုင်းတိုင်းတစုံနဲ့ပဲပါနေတယ်ပေါ့ဗျာတကယ်လို့သူမတ်တီဘတ်အကြောင်းသူပြောမယ်ဆိုလို့ရှိရင်သာမတိဗတ်ဆိုတာခြားဖြစ်နိုင်ခြင်းတစ်ခုဖြစ်သွားတော့အဲဒါခြားဖြစ်နိုင်ခြင်းတစ်ခုမှာတိတ်တထမင်းသားကကောမထော့ပဲနဲ့ဟို family business ဆက်လုပ်ပြီးစက်တဝရီမီဖြစ်သွားပြီးပါဖြစ်တယ်အဲ့လိုမျိုးဒီပါလာမှာဗျာဟုတ်တယ်ဒါကရာနေဆက်သွားပြီးတော့ခြားတနေရာမဖြစ်သင့်မယ်နဲ့သူကခြား reality ဒီလိုသာမဖြစ်ခဲ့ခြားနေရာမဟုတ်ဘဲနဲ့ဗောဗျာဒီလိုသာမဖြစ်ခဲ့ဘူးဖြစ်ခင်ခြားစုဖြစ်တင်တာဗောဟုတ်တယ်ဟုတ်တယ်ဟုတ်တယ် multiverse ဆိုတဲ့သဘောက तू อ่ะ possibility ပေါ့ဖြစ်နိုင်ခြေတွေအားလုံးဖြစ်တယ်ဆိုတဲ့အဟာမျိုးဖြစ်သွားတာပေါ့နော် तू ဒါကျွန်တော်တင်တယ်ပြောရမယ်ဆိုတော့ဟို quantum မနေလာတဲ့ပုံစံမျိုးဖြစ်သွားတော့ဟို quantum မှာဆိုရင် तू อ่ะဟို electron တွေကဒီတနေရာရဲ့မှာအဲဟိုလိုမျိုးကျွန်တော်တို့ပုံမှန်6တန်း10တန်းမှာတင်ရတဲ့ပုံစံမျိုးဒီစက်ဝိုင်းတည်ရမှာအဲ့လိုမျိုးရှိရမှာပေါ့ तू อ่ะဟို probability နဲ့ဟိုလို cloud လိုမျိုးရှိတယ်ဆိုတဲ့အဟာမျိုးကြတော့ဒါ multiverse ရဲ့သဘောကအဲ့အလာတာကိုကျွန်တော်သိတဲ့ဆိုရင်တော့ဒီ quantum mechanics ကနေလာတဲ့ပုံစံမျိုးဟုတ်တယ် bro ပြောရအောင်ဟုတ်တယ်တကယ်လို့ဒါဒီအနန္တစัจ java လာဆိုတာတကယ် multiverse ဆိုရင် possibilities အကုန်လုံးပြောရမှာပြောရတဲ့ပုံစံမျိုးဖြစ်သွားမှာဟုတ်တယ်အဲ့တော့ဟိုနည်းနည်းပေါ့နော်အဲ့နည်းနည်းဒီ physics ဘက်ကိုနည်းနည်းသွားရမယ်ဆိုရင်အာ bro လဲဆိုင်ရေးတာတွေ့ရဒီ relativity တို့ဘာလို့ကြာအာဒီ relativity တဘောကိုဟိုဘယ်လိုခေါ်လူဘိန်းသားလဲအောင်ဘယ်လိုရှင်းပြရင်ရမလဲပေါ့ကျွန်တော်ဆိုရင်တော့နည်းနည်းတဘောပေါက်တယ်ဗျာအဲသိရမှာဟိုအာဒီအာကြက်ထားသွားနေဟိုဘောလုံးပြစ်တဲ့ experiment ဘောလုံးပြစ်လိုက်ရင်သွားနေတဲ့လူကအပေါ်ပဲတက်ရထားပေါ်မှာသူပြစ်လိုက်တဲ့လူတွေ့ကြတော့အပေါ်တက်ပြီးအောက်ပြန်ကျလာတာပဲပေါ့ဘေးကကြည့်ရသူကြတော့မတူဘူးပေါ့အဲအဲ့ဒီသဘောကိုတော့နည်းနည်းတော့နားတယ်ပေါ့ဒါပေမဲ့အဲ့ဒါကိုဟိုဘယ်လိုခေါ်မလဲအဲ့လိုလူမြင်အောင်ဘယ်လိုအာဘယ်လိုသဘောလဲပေါ့အဲ့ဒါရယ်ပြီးတော့ခုနပြောလို့နောက်ဆုံးဒီဟို mass နဲ့ energy နဲ့ကိုဘယ်လိုသွားပြီးတော့ချိန်တာလဲပေါ့အဲဒီအဲ့လိုမျိုးအဲ့ဒါလေးကိုနည်းနည်းပြောကြအောင်
အတန်မကြားတော့လို့ဟုတ်ကဲ့အဲရရရဟုတ်ကဲ့အဲ့ဒီ relativity ကအဲ့ဒါကျွန်တော်ပြောတာသူကတည်းကနည်းနည်းကွာခြားတဲ့တစ်ချက်တော့ရှိတယ်ဗျာကျွန်တော်သူကကြတော့လို့သူတထိုင်စာနဲ့နားထောင်လို့အဆင်ပြေအောင်ပြောရင်ပါညာကြတော့ကျွန်တော်ဒီကြားထဲမှာပျောက်သွားတဲ့အချက်တွေပါလို့ရှိတယ်ဗျာအဲ့တော့ကျွန်တော်ဒီအခုပြောမှရကြတော့အရင်ကြီးအတီလည်းမယူတော့မို့ဟာလေတော့ပြောချင်ပါဘူးကိုယ်တိုင်တေချာဖက်ကြည့်တော့မှတချို့ချက်တွေလွဲလာတယ်သူအတူချုံးပြောရင်ပြန်ကိုကျန်သွားတယ်တဲ့နည်း distortion ရှိတယ်လို့ဟုတ်ကဲ့မာကြတော့သူစတွေ့တာကြတော့ဒီက relativity သဘောတရားရှာသိနေဆိုတာဘယ်ရတွေ့တော့သူတော့ light speed ဒီအလင်းကသူကသွားနှုန်းမပြောင်းတာနေသူကစတွေ့တာဟုတ်မှာကျွန်တော်ဒီပုံမှန်အတိုင်းပေါ့ကျွန်တော်လက်ကနေဘောလုံးရှိကိုပြာဟိုတနာကြီး9မိုင်လုံးနေပြစ်နိုင်တယ်ပေါ့ဗျာအောက်ကအောက်ကခါလေးကြီးနေတဲ့ကာတနာကြီး10မိုင်လုံးတို့လက်ကအဲ့ဒီပုံကနေပြစင်ထက်ပြစ်တယ်ဆိုလို့ရှိရင်အဲ့ဒီ velocity ကူပေါင်းသွားပြီးတော့တနာကြီး15မိုင်လုံးနေဘောလုံးကရှိကိုမှန်ရမှာပေါ့အဲ့မဲ့တော့ဒီအလင်းကြတော့ကျွန်တော်ဒီဘလောက်မြန်နေရှင်ဘောကသွားဖြီးကိုတက်ပြီးထိုးလို့သူကအဲ့ဒီအလင်းဟိုကအင်းရဲ့ velocity ရဲ့ဟိုကအလင်းရဲ့ velocity ရဲ့ပေါင်းပြီးပုံမြန်သွားရဆိုတာမရှိဘူးဖြစ်နေပေါ့အဲ့ကြားထဲမှာကျွန်တော်ဘယ်အချက်လွတ်နေလဲပေါ့အဲ့ဒါပြန်လိုက်ကြည့်တော့ကြတော့ဘာသွားတွေ့တာကြတော့တလောကလုံးမှာကျွန်တော်ဘုံအချိန်တစ်ခုလေးကုန်သုံးတာမဟုတ်ဘူးဆိုတာအဲ့ဒါတကယ်စဉ်းစားကြည့်တော့သူကနည်းနည်း revolution ဆန်တယ်ကျွန်တော်ဘယ်သူမှထင်မထားတဲ့အတွေ့ဟုတ်တယ်ဟုတ်တယ်ကဘာလုံးကနာရီတွေကတစ်စက္ကန့်ကုန်တာချင်းတိုက်ကြည့်နေတူနေကြတော့အကုန်လုံးသွား universe တစ်ခုလုံးလည်းအချိန်ကလို့တသမတ်သေးသွားမယ်ဆိုပြီးအများစုကထင်ကြတကယ်ကြတော့ဒီကဘာကနေရှင်ခွဲထွက်သွားတော့ဒါသူဘယ်လိုတစ်ယောက်နဲ့တစ်ယောက် velocity ကွာသွားတာ ਨੇ သူတို့မှာကိုယ်ပိုင်ကဘာလေးတွေဖြစ်ပဲကိုယ်ပိုင်ချိန်စီးဆင်းမှုတွေကွာသွားတာပေါ့ကိုယ့်ဘက်ကကြည့်ရင်သူမြင် slow motion အဲ့ဒါကမှသူအဲ့လိုထင်လို့လဲသူ့ဘက်ကကြည့်ရင်ကိုယ် video တကူ fast forward ဖြစ်တယ်လို့မြင်နေရမှာမဟုတ်ပြန်ဘူးသူကလည်းကိုယ် slow motion ပြန်မြင်နေရတယ်အဲ့လိုပေါ့တကယ်သူရှင်းတယ်ယူကျင်စရာရေပေါ့နော်ဂျားတဲ့အတွက်ဘယ်သူမှနေတာလဲဆိုကြတော့ဘုံယူတော့ဟိုအပေါ်စီကနေဟိုဟာ perspective ကိုသွားကြည့်လို့လည်းမရပြန်ဘူးသွားอืมရေရှားမှုတိုင်းမှာအဲ့လိုကိုရှူတော့နဲ့ကိုပဲကြည့်ပြီအကုန်လုံးကအဲ့ဒါအမှန်အဲ့လိုပြောင်းနေတာဟိုကဘုံတစ်ခုတည်းမရှိတာဟိုကလောကရေတကယ်အမှန်ဖြစ်နေတာအချိန်စီးဆင်းမှုတွေကိုပါရေဟိုအဲ့လိုဖြစ်တာကိုသွားတွေ့ပြီးတော့တော့နာမည်ကြီးသွားတာပေါ့ဗျဒီပေါ်လာတာအဲ့တော့ဟိုအချိန်ဆိုရင်ဟာတော်တော်တော့ဟိုနားလေရခတ်တဲ့ဟိုအဒိုင်မန်ရှင်တစ်ခုပေါ့နော်ဟို physics မှာဆိုတော့ဒါအချိန်ဆိုတာဒိုင်မန်ရှင်တစ်ခုပဲအဲဒီအချိန်ရဲ့သဘောကသူကရှေ့ကိုပဲသွားတာရှိရပေါ့နော်နောက်ကိုဘယ်လိုမှတော့ပြန်သွားလို့မရဘူးပေါ့နော်အဲ့ဒါလေတော်တော်ဟိုကျွန်တော်တို့ထားပါတခြား dimension နဲ့ဆိုအပေါ်အောက်ရှေ့နောက်ဟိုတောက်အတိအမှန်ဟိုကြိုက်တက်လို့သွားလို့ရတယ်ပေါ့အချိန်ကြတော့ဟိုလူတော်တော်ထူးဆန်းတယ်နော်အဲ့ဒီအချိန်ဆိုရဲဟိုဘယ်လိုခေါ်မလဲဟိုတချို့ကြတော့လေဒီအခုနောက်ပိုင်းကျွန်တော်တိတောက်ဆိုရင်တော့အချိန်ကိုသူတို့က emergence property ပေါ့နော်ဒီတစ်ခုခုကနေထွက်လာတဲ့ဟိုဟိုဘယ်လိုပြောရမလဲproperty character ဘယ်လိုခေါ်လဲတခုခုကြောင်းပေါ့နော်ဥမာထားပါတော့ gravity ဆိုတာ graviton ဆိုရဲ့ particle ရှိလို့ gravity ဆိုတာရှိရဲ့အချိန်တွက်လဲအဲ့လိုမျိုးတခုခုရှိမယ်လို့ဟိုပြောကြရယ်ပေါ့နော်အဲ့ဒီပုံမှာဟိုဘယ်လိုမြင်လဲတခုခုကြောင်းပေါ့နော်ခုနပေါ့နော်ခုနလို graviton ကဟိုဟာကိုဖော်ဆောင်နေပေါ့နော် gravity ကိုအရှင်းစဉ်းစားဖို့ရကြတော့ကျွန်တော်ကြားကြတော့လက်တွေ့တော့မရှိသေးဘူးပေါ့နော်သူတို့ hypothesis က gravitation က gravity ကိုဖော်ဆောင်နေဆိုလို့ဒါပေမဲ့အဲ့လိုမျိုးဘာ time ကိုဖော်ဆောင်နေလဲ time ရဲ့ particle ရဲ့ကြတော့ကျွန်တော်မတွေ့ဘူးဒီကျွန်တော်မကြားဘူးလားပဲဖြစ်မလားတော့ဟုတ်ဟုတ်အဲ့လိုမျိုးတော့မရှိသေးဘူးပေါ့ဒါပေမဲ့တချို့ကြတော့လေဒါကဟိုသူ့သဘာဝတိုင်းလုံးဝဟိုဟိုဘယ်လိုခေါ်မလဲ basic principle ဒါကခုနလို emergence တခုခုကြောင့်ထွက်ပေါ်လာတဲ့အဲဟို effect လာပါတော့အဲငါကိုအဲ့လိုမျိုးစဉ်းစားကြရောအဲ့လိုမျိုးစဉ်းစားအဲကြတာတွေရှိရပါတော့ဟိုဟိုအဲ့ဒီအပိုင်းနေရတော့တော်တော်ဟိုစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ကျွန်တော်ကြာတော့ဒီခုနပြောရဲ့ relativity မှာဆိုရင်ကြာတော့လေဒီ Einstein ဟာဟိုပထမဆုံးသူဟိုဟာဖြစ်တာကျွန်တော်ထင်တယ် special relativity ဒါမှသိနော်သူပထမဆုံးဟိုနှစ်ခုထဲမှာသူပထမဟိုအဲ့လိုထုတ်စာတန်းထုတ်တဲ့ဟာ special relativity နဲ့တူတယ် special နဲ့ general ကဘယ်လို꿰ရလဲမသိဘူးဘယ်လို꿰ရအောင်ဟုတ်
ကျွန်တော်နောက်ဆုံး post တစ်ခုအဲ့ဒါတင်ထားသေးတယ်ကျွန်တော် quiz မေးထားတာပေါ့ဘယ်ရောက်ပို့ပြီးတော့ like လောက်ရတာခက်မလဲဘယ်နဲ့တော့ဒီဘာသာပြန်ကြတော့ special အထူးဆိုတော့ check နဲ့ကြည့်ရင်ကြတော့ကျွန်တော်တို့ကအဲ့ဒါပို့ခက်တယ်ရတယ်ဟုတ်ကဲ့ this is my ပြောတာကြတော့ကျွန်တော်ငငယ်တုန်းကလေကျွန်တော်ပုံစံတွေအတွက်ပို့ရလေကျွန်တော်ပုံစံတက်ပြီးတော့တော့ဒီအကြောင်းတော့ကတော့ equation တူတူပဲတွက်ခိုင်းတာဟုတ်တူတူပဲတွက်ခိုင်းပြီးတော့အဲ့ဒါ error resistant ထည့်မတွက်ပါအနေလိုပါလို့ပြောတွက်ခိုင်းနေဆိုတာကြတော့ special keys ဖြစ်သွားတယ်ကြာအောင်တော့အပြင်မှာအဲ့လောက်တွက်ရမှာအပြင်မှာတအားရှုပ်အဲ့တော့တွက်ရလွယ်အောင်လေးဆိုတာမရှိဘူးကွာဘာဆိုတာမရှိဘူးကွာဆိုပြီးတော့လွယ်အောင်လုတ်လိုက်တဲ့ case ကဖြစ်ခဲတဲ့ special case ဆိုပေါ့အဲ့ဒါ special case ဆိုတာကြရှိသမျှဖြစ်နိုင်ကြည်လေးထည့်မစင်းလားပဲနဲ့တော့ဒီတဲ့အခန်းလေးထဲမှာ experiment လို့လုပ်စင်းလာတာမဟုတ်ဘူးသူကကြတော့တွက်ရတာပူတွေ့တယ်ကြာအာကျေးဇူးတင်ပါတယ်ပေါ့ဗျာ။ဟောဟုတ်ကဲ့ special ခေါ်တာပေါ့။ဟုတ်ကဲ့ general ရည်ပူရဆိုတာကြာသူကအကုန်လုံးပေါ့။ဆုံးအောင်ပေးထားပြီ။အလားလားကနန်းနေတဲလိုက် error system မရှိရင်သူကဒီထဲမှာပျောက်သွားလိမ့်မယ်။အဲ့တော့ general ဆိုတာအကုန်လုံးခြုံပြီးအောင်ပေးထားတဲ့ formula တို့တော့ general ဆိုတဲ့နာမည်တွေက physics မှာပို့ပြီးတော့တောင်းစီတဲ့ formula တွေပြင်တာအဲ့ဒါပေါ့။ဟုတ်။ तू က special relativity မှာကြာတော့ तू ကခုနလိုဘာကိုထည့်မစင်စားပဲနဲ့ तू ကပြောတာလေပေါ့။အဲ့မှာgravity မပါတာဗျ gravity မပါတာအော်ဒီကောင်တော့ဟင်းလင်းမြင်ထဲမှာအတုံးသေးသေးလေးတွေညောနေတာလောက်ပဲသူကစဉ်းစားလိုက်အော်ဂျူရီတကူတွေနေလုံးနေကြအောင်မပါနိုင်ဘူးဗျာအဲ့ဒါကတော့ general မှာအဲ့ special ကအိုင်းစတိုင်းလည်းစထုတ်ကနေရသူစီစဉ်ကြည့်သူဒီကီရိုလင်းစာရေးလို့ပဲဖြစ်ပါဦးနောက်ကဘာလို့သေးလဲဆိုတာသူသိမှာပဲအဲ့ဒါပြီးတော့မှနောက်7နှစ်လောက်တော့ခြားသွားတယ်တကယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ဟိုဒီ relativity နဲ့ဒီခုနပြောရဲဟို nuclear ရောဘာလို့နေတာဘယ်လိုဆက်ဆက်တာလဲပေါ့ relativity ဆိုရင်လူတွေကပြောလိုက်ရင်မျက်စိတွေတွဲမြင်တာ E = mc square ဆိုရဲဒီ energy နဲ့ mass နဲ့ဆက်ဆက်တဲ့ equation ပေါ့နော်ပြောရမယ်ဆိုရင်တော့ဟိုအဲ့ဒီ equation ကိုမြင်ကြဆိုတော့ဒီအဲ့ဒီခုနသူအဲ့ဆန်တကယ်တော့သူ theory ကဟိုကျွန်တော်နားလေတော့ဆိုရင်သူကဒီများသောအားဖြင့် gravity space time နဲ့ gravity ကိုရှင်းပြတဲ့ပုံစံလို့ပုံမြင်ရတာပေါ့နော် relativity theory ကိုကြဒါပေမဲ့အဲ့ဒီဟာဘယ်လိုဖြစ်ပြီးတော့ဒီ E = mc square ဆိုတဲ့ဟာဖြစ်လာတာလဲပေါ့အဲ bro သိသလားလေကျွန်တော်နည်းနည်းပေါ့ပြောပြပေါ့ကျွန်တော်အဲ့ဒီဘိုင်းတော့သိမသိစဉ်းစားကြတယ်မှာနည်းနည်းလွတ်နေလာလေးတော့ရှိတယ်ဒါပေမဲ့ကျွန်တော်သိသလားပြောနိုင်တာကြတော့အဲ relativity မှာပါတာကြတော့ဒါလည်းလူများလည်းကြားဘူးနေကြပါ space time gravity ပေါ်နေတယ်ပေါ့ gravity မှာကြာအဲ့လိုပေါ်ကြည့်ကြတော့တရားဖြစ်တယ်သူကကြတော့ drag ကဟိုသူကချိန်နဲ့အကာသနဲ့ချိန်နဲ့နေရာအဲရောချက်သွားတယ်လို့ပြောတာ mass နဲ့ energy ကလည်းသဘောတကူတူသွားတာပေါ့ဗျာဒီမှာကြတော့အဲ့တူသွားရဆိုတော့မမက်စကဖြစ်စီတယ်လောက် energy ကလည်းဖြစ်စီတယ်ပုံမှာသူက coffee တစ်ခွက်တည်းအရန်ပူရဲ့ coffee ကလည်းပို့ပြီးတော့လေးသွားပါတယ်အဲသူက mass နဲ့ energy နဲ့အတူတူတာပါသွားတယ်ပေါ့ gravity ကိုသူဖြစ်စီတော့ gravity ရဲ့အဲအကြောင်းမို့သူက energy ကကျွန်တော်ပုံမှန်ဆိုလို့ရှိရင်လေထဲမှာသွားရင်တော့ energy ကလျှက်စစ်တန်လိုက်တိုင်းပေါ့ဗျာပြောမှအရာဝတ္ထုတစ်ခုစီတဲ့ဝင်သွားရင်ကြာတော့သူကတုံ့ခါမှုအပူပန်းရင်ဖြစ်သွားတာပေါ့အဲတော့ energy ကအသွင်ကျောင်းတာကိုကျွန်တော်လျှက်စစ်တန်တွေဆိုရင်ကျောင်းကျောင်းနေတဲ့မှာမှာmass အဖြစ်သူ့ VP ရှိလိုက်တာလည်း energy ကြီးအများကြီးရတယ်တော့ mass လေးတူတူလေးပြပြန်သူ့ VP ရှိနိုင်တယ်ဘယ်တည်းဖြစ်သွားတာအော် okay ဟိုနည်းနည်းတော့စားတယ်เนาะသူ့ဟာရသူအဲ့ဒီဟာပေါ်မှာမူတည်ပြီးတော့ဒီကျွန်တော်တို့ကဒီ nuclear fusion တို့ fission တို့ဖြစ်လာတာပေါ့အဲ့လိုပြောလို့ရတာအဲဒါကြာတော့mc square ဆိုတော့ c square တန်ဖိုးကြီးတယ်ကြီးနေတော့အထိပယ်ရကြတော့သူက energy တွေအများကြီးပုံပြီး mass သေးလေးနဲ့ currency သွားတူရမျိုးပေါ့ဗျာဥပမာ mass ကစိန်တုံးလေးဟိုက energy ရတော့ပတ်စံအထက်လိုက်အာ energy အိုင်းနဲ့မှာသွားတူနေတာဖြစ်အဲ့တော့ကျွန်တော်ဒီ mass သေးလေးကို energy ပြန်ထည့်လိုက်လို့အများကြီးဖတ်မှာပဲတကယ်အဲ့ဒါကြတော့ nuclear ပုံထုတ်ခဲ့ပြီးကြာတော့ဒီလိုဖြစ်လာအဲ့စံအတွက်ကြတော့သူက energy နဲ့ mass က space time ကိုဘယ်လိုပုံရင်းတည်အာဟုတ်ကဲ့ဟိုအဲ့ဘောနော်ဟို
ဒီ idea တစ်ခုပေါ်မှာပဲဟိုနှီးမျိုးစုံဟို shutdown ဘောင်းတော့ကနေစဉ်းစားပြီးတော့ဟို application မျိုးမျိုးဖြစ်သွားတာပေါ့အဲ့လိုပဲပြောရမှာပေါ့အဲ့တော့ဟိုဒါမဲ့တော့အခုခေတ်ကကြတော့ဟိုဒီ quantum နဲ့ဒီ gravity ဒီခုနပြော relativity နဲ့ဘယ်လိုမှမပေါင်းစပ်နိုင်ကြဘူးပေါ့နော်အဲ့ဒီမှာကြတော့ကျွန်တော်သိတာဆိုရင်ဒီ string theory လို့ပါဆိုတာဒါဆယ်စုနှစ်တစ်ခုစာပေါ့နော်သူတို့နိုင်ငံသားမှာဆိုတဲ့ဒီဟိုဗာလဲ particle accelerator လာဟိုလိုမျိုးဟိုအမောင်တွေတိုက်ပြီးတော့အဲ့ဒါဒီဥရောပမှာဆိုဆန်းတို့ဗာတို့အဲ့လိုမျိုးလောက်ကြရဆိုတော့အဲ့ဒီဟို string theory ကိုဘယ်လိုနည်းနည်းလေ့လာဦးပြကျွန်တော်အားတော့ဘယ်လိုပြောဘယ်လိုနားလည်လဲဆိုတော့ဟိုသူတို့ပြောသလောက်ပေါ့နော်စာရေးဖတ်ကြည့်သလောက်ပဲနားလည်ရမျက်စိထဲမှာတော့အဲ့လောက်ကြည့်တော့ပုံမပေါ်ဘူးပေါ့နော်သူတို့ပြောဒီ dimension တွေကသေးပြီးတော့အရန်သေးွားပြီးတော့ link ခောက်ပြီးတော့ကျွန်တော်တို့ကမတွေ့ရတော့ဘူးပေါ့နော်အဲဆိုတော့အဲ့လိုပြောကြရပေါ့ပြီးတော့ဟို dimension ဆိုတဲ့ဟာလည်းတော်တော်စိတ်ဝင်စားဖို့ကောင်းတယ်เนาะကျွန်တော်ဟိုအမှုလေးလာကြည့်တယ်ဆိုဥမာထားပါကိုကပရွဲစိတ်ဆိုရင်အဲဒီစာရွက်ပေါ်မှာပဲသွားနေရဆိုရင်အလုံးတစ်လုံးကြာလာရင်ကိုပထမဆုံးမြင်ရမှာမြင်းချောင်းပဲမြင်ရမှာပေါ့เนาะအဲ့လိုမျိုးအဲ့လိုမျိုးပေါ့အဲ့ဒီဟာကတော်တော်စိတ်ဝင်စားဖို့ကောင်းတယ်เนาะကျွန်တော်စဉ်းစားလို့မြင်ကိုယ့်ထက်ဟိုမြင် dimension မြင်တယ် four dimension ကိုမြင်ဒီ three dimension ကိုအပြင်ကနေ perspective ကနေဘယ်လိုကြည့်ရမလဲအဲ့ဒီဟာကိုစဉ်းစားရင်တော်တော်စဉ်းစားခက်တယ်เนาะလူကြတော့ limited အရန်ဖြစ်တယ်เนาะအဲ့ဒါတော်တော်တိုင်ပတ်တယ်အဲ့ဒါကျွန်တော်ဟိုကြားပေါက်စောင်းမားရပါတယ်မှာလည်းတွေ့ဘူးတယ်လို့ပဲဒီကမကြားဘူးတဲ့စလုံးတစ်ခုပြောလိုက်မယ်စိတ်ထဲမှန်းကြည့်တယ်ဆိုတာမျိုးပေါ့တော့မတွေ့ဘူးတဲ့ dimension ကမဲလို့မရအောင်ဟုတ်ပြန်တယ်ဟုတ်တယ်ဘလို့မှမှန်းလို့မရအဲဟို dimension ဟုတ်ဟုတ်ပြောရေဟုတ်ဟုတ်ကဲ့ဟိုဟာကိုပြောတာပဲတော့တတိယလို့ပါတော့ဒီစာရွက်ပုံမှာဒုတိယပုံမှာပဲနေတဲ့တော်ဝါတွေဆိုလို့ရှင်သူတို့အတွက်ကသူတို့၄တောင်ပေါင်ခတ်ထားရင်သူတို့အတွက်ကအပြည့်ပဲကျွန်တော်တို့ဘက်ကကြည့်တော့ကြတာဒါမရွှေလို့ရမယ်ဆိုပြီးတော့မြင်နေတာပေါ့ဗျာသူတို့တက်တဲ့ကကျွန်တော်တို့ဒီအထက်အောက်ရဲ့၄ဘက်ရဲ့6ဘက်ပိတ်ထားတဲ့အခန်းထဲမှာဘယ်လိုထွက်ပေါက်ကြည့်လို့ရောဒါပေမဲ့သူတို့ကြတာမရွှေကြာလမ်းကြောင်းတစ်ခုရှိเออไอ้หลอผิดเนี่ยเนาะไอ้หลอไปผิดตามเราอู้อกูอปออ้าวแท้เบนเนี่ยอกงเป็ดท้าเลยส่วนฟอร์เราแท้มีเนี่ยไดเมนชั่นโหโหแอคเซสลงในเนี่ยบีอิงตะคู่ส่วนตู้ตั่วจ้าတော့ทั่วปอกอ่ะตู้ตั่วก็เลยไปผิดมาเว้ยเนาะอ่ะตัวซ่าไดเมนชั่นเราจะอันตรายไม่หลบผิดตาจ้าเนาะကျန်တဲ့ဟာတွေတွေ့ရတဲ့လောက်ကကြာတော့ဒီတက်ရောက်မှုတွေပေါ့ဗျာတက်ရောက်မှုတွေတူပါတော့ဒီနေလုံးကနေဟိုထွက်နိုင်နေဆိုရင်ကဒီလောက်ထွက်သွားတယ်ထွက်သွားတော့ကျွန်တော် 3D ထဲမှာတွေ့ရင်ပုံအစအနမကြံကျွန်တော်ပြန်တွေ့နေရတယ်ဟို dimension apple ကကျွန်တော်တို့နဲ့ဆက်နေတဲ့ဟာတကယ် dimension asset တော့မရှိဘူးပေါ့တကယ်လည်း dimension ရှိခဲ့ရင်မှကျွန်တော်ဆီကတက်ရောက်မှုတွေဟိုဘက်ကူးမသွားဘူးဟိုဘက်ကလည်းကြာမလာဘူးဆိုတော့ကျွန်တော်တို့နဲ့လောလောဆယ်အလုပ်ရှုပ်ခံရမလို့တဲ့ကိစ္စတွေဖြစ်နေတာပေါ့များသောအားဖြင့်ဒါပေမဲ့ string theory လေးလိုက်လူတွေအတွက်ကြာတော့သူတို့တော့အရေးကြီးသွားပြီပေါ့ဒါပေမဲ့ကျွန်တော်တို့ engineer ရဲ့အဆင့်ပါညာကြာတော့ပတ်သက်မှုသိမလက်တွေ့ application မရှိဘူးပေါ့နော်အဲ့လိုပဲပြောအောင်ပေါ့အခုပြောသွားတယ်လေအခုခုနပြောသွားတယ် time ကအရှိပဲရွှေ့နေတယ်စိတ်ဝင်စားစရာကောင်းတယ်ဆိုတာလေအဲ့ဒါတော့ကျွန်တော်ဒီ time ကြာတော့ standard ကြာတော့ကျွန်တော် space မှာကြာတယ်ကျွန်တော်အရှိတိုးလိုက်နောက်ဆုတ်လိုက်ကြာကျွန်တော်ရွေးလို့ရတယ်ဒါပေမဲ့ time ကြာတော့အနာဂတ်စီပဲရောက်တော့ဟုတ်တယ် interstellar ကလည်းကြာတော့သူပြထားတော့ကြည့်လို့ကောင်းတယ်နောက်ဆုံး black hole လည်းရောက်တော့စာအုပ်စီဖြစ်သွားသူကအဲ့ဒီ theme မှာကြာတော့ဖြစ်ပုံကကြာတော့သူက time ကိုသူက space မှာကျွန်တော်ဘယ်ညာရွှေ့လို့ရတယ်သူက time ကိုလည်းရှေ့နောက်ရွှေ့လို့သူကတပြိုင်တည်းရွေးခွင့်ရှိတယ်အော်သူမှာကျွန်တော်သူရှိတဲ့တရဟာ2005တုန်းကသာအုပ်စဉ်သူညာဘက်နဲ့နဲ့လေ2010တုန်းကသာအုပ်စဉ်ဆိုတာအကုန်လုံးကိုဝင်လို့သူကကြာတော့ရွှေ့လို့ရတော့တောက်ချောက်တပါတယ်ဖြစ်တော့အဲ့ဒါအောက်ဒီဒီကိုရိုက်တာတက်ကားတယ်ဟုတ်တယ်ဟုတ်တယ် तू อ่ะအဲ့လိုသဘောမျိုးပေါ့ तू อ่ะအချိန်ကိုရွေးလို့ရသွားတဲ့ပုံစံမျိုးဖြစ်သွားဟုတ်တယ်မယ်ကျွန်တော်ထင်တာတော့ကျွန်တော်တို့ထက်မြင့်တဲ့ dimension တစ်ခုရောက်သွားရင်ကအချိန်ကိုရွေးလို့ရသွားတယ်အခုဟာကျွန်တော်တို့ကအချိန်ကိုရွေးလို့မရဘူးဖြစ်နေအဲ့လိုတော့ထင်တယ်နောက်ထပ် dimension အမြင့်တဲ့နေရာကိုရောက်သွားရင်ကြိုက်တဲ့အချိန်ကိုကြိုက်သူသွားလို့ရမှာပေါ့
ဟိုအချိန်ဆိုတော့ space time ပေါ့နော်အချိန်ဆိုတော့နေရာနဲ့ပါတွဲပြီးဖြစ်သွားပြီပေါ့ space time ပေါ့နော်ဟိုဒါ relativity မှာဆိုတော့အချိန်နဲ့နေရာနဲ့ကိုသူကတစ်ခုဟို dimension တစ်ခုယူတာဆိုတော့ဟုတ်တယ်အဲ့ကားမှာတော့အဲ့လိုဟိုဖြစ်သွားတယ်အဲ့တော့ဒါပေမဲ့ဟိုတိပ္ပဟို physics တမားတွေကတော့ပြောကြတယ်ဒီ black hole တွေဟိုဝင်ပြီဆိုတဲ့အရာဟိုတဟိုသူကဘယ်လိုမှအဲ့လိုဖြစ်เสียအကြောင်းမရှိဘူးလို့သူက theory ကြတော့ပြောကြတာပဲမဟုတ်နော်ဟိုအဲ့လိုမျိုးလူအကောင်လိုက်ကြီးဝင်ွားနိုင်စရာအကြောင်းရှိဒီအရန် gravity တအားများတဲ့အတွက်ကြောင့် तू ကဟိုအမြင်လိုက်ကြီးဖြစ်သွားမယ်ပေါ့နော်အမြင်လိုက်ကြီးအဲ့လိုကြီးဖြစ်သွားမယ်ဆိုတဲ့ဟာမျိုးတွေပဲပြောကြတယ်ဆိုတော့ဒါကတော့ရုပ်ရှင်ဆိုတော့စိတ်ဝင်စားဖို့ကောင်းပါတကယ်ဝင်လို့ရှိရင်လည်းဟိုကဇကာပြင်ပါဆိုလို့ရှိရင်လည်းဒုက္ခရောက်ဖို့များပါဇကာတွေအဲ့လိုမဖြစ်ပဲနဲ့ဒီကောင်းဝင်အပြီးတော့ဟိုပြောနေတဲ့စိတ်ဝင်စားစရာကဒီ relativity နဲ့ကြည့်မယ်ဆိုလို့ရှိရင်ဒါကခုနအဲ့ဒီဖရာလို time ကိုလိုလိုရွေးဖို့ဆိုလို့ရှိရင်ဒါတော့သူကဟို dimension ပုံမြင်တာတစ်ခုရေတော့လိုတာမဟုတ်ဘဲနဲ့ဒီ relativity ရဆိုရင်ပေါ့နော်သူကဒီရှိပြီးသားဟာတွေပဲသူကပုံရွေးမှုဟိုဒီလောက်ခုနရအောင်ခုနလို particle ကိုဖောက်ဖောက်သေးသေးသွားလေလို့ပါလို့ပါလေသူက space time ပုံရွေးတာတွေညာနေဖြစ်လာအဲ့ဒါကြတော့ dimension အစ်စ်သွားတာတဲ့ space နဲ့ time ပေါ့တအားရောပြီးတော့เนาะဒီเนาะအလင်းဆိုလို့ရှင်ကြတော့သူမှာ space x နဲ့ time x ကထပ်သွားတယ်လို့ပဲလို့ပါလို့ပုံကျန်နေပါတယ်ပေါ့နော်ပြန်ထားရပါတယ်တွဲကြည့်တာအဲ့လိုမျိုးလေးဟိုက point ကတော့ပုံရင်းတာပေါ့ပုံရင်းတာအော်အတန်ပြောက်သွားတော့မကြားလိုက်ရအောင်ခုနကဟုတ်ဟုတ်အဲ့ဒီကြားလိုက်ရလို့ပြီပုံရင်းနေဆိုတဲ့ဟာပေါ့နော်အဲ့လိုမျိုးအဲ့နောက်ပိုင်းနည်းနည်းတိုးကျယ်ဟဖြုစ်တ်သွားဟုတ်ဟုတ်ကျွန်တော်ပြောတာအဲ့ဒါပါပဲဒီ animation အစ်စ်ပါမဲ့အစားပုံရင်းတာတွေပေါ့ဇက်ကားကြီးထဲမှာကျွန်တော်တွေ့ဘူးလားအဲ့လိုတွေ့ဘူးလားโอเคโอเคဘယ်လိုတခြားပေါ့ဘယ်လိုအဲ့လို interstellar မျိုးအဲ့လို space time အကြောင်းတခြားဘာရုပ်ရှင်တွေကောင်းသေးလဲကျွန်တော်သိတာတော့မရှိတော့ဘူးတခြားဇာတ်လမ်းတွေတခြားဇာတ်လမ်းတွေက science ဆိုတာအထက် drama ဇာတ်လမ်းပို့ပါသွားတာတွေပဲကြည့်ဘူးကျွန်တော် doctor who လို့ပါတော့သူကကြတော့တကယ် science ကအဲ့လောက်မဟုတ်ဘူးသူ drama ပို့များလိမ့်မယ်အဲ့ဇာတ်လမ်းတွဲနေတူတယ် doctor who ကဟုတ်တယ်ကသူကမင်းသားတော်လေးသေးတယ်သူဟုတ်တယ်မင်းသားလေးတယ်ကျွန်တော် connery ဖြစ်ပါညာကနေရကြိုက်တာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒေါက်တာဟူးလို့ပါလို့တော့ကြားဘူးတယ် Interstellar ကတော့အခုဒီဘက်ခေတ်နောက်ပိုင်းမှာတော့သူကဒီသူသူကဟိုအဲ့ဒီဒီယူပဗေဒပညာရှင်တွေဘာတွေကအစားအဲ့ကားမှာဟိုအကြံပေးအနေနဲ့ဟိုနာမည်ကြီးပဲလေကစ်သောင်းတို့ဘာတို့ပါအဲ့လိုမျိုးဆိုပါလေ Executive Producer နေရာကနေပါလာပါဆိုတော့အဲ့ကားတော့သူကဟို science ရတော့တော်တော်တိတိကျကျလောက်ထားတဲ့ဟာပေါ့နော်။ तू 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 အဲမှာပုံဖော်ထားတဲ့ black hole ပုံစံဆိုရင်နောက်ဆုံး black hole ကိုဓာတ်ပုံဟိုလွန်ခဲ့တော့2နှစ်လောက်ကနေတူတယ်ပထမဆုံးဓာတ်ပုံရိုက်နိုင်နေဆိုပြီးတော့ NASA ကနေကြေညာတဲ့ဟာနဲ့ဆိုရင် तू တို့အဲ့ထဲကပုံဖော်ထားတဲ့ဟာနဲ့တော်တော်စင်တူတယ်ပေါ့နော်။အဲဆိုတော့အဲ့လိုမျိုးတွေတော့တွေ့ရတယ်ပေါ့။ပြီးတော့ဟို bro အဲ့ဒီဘယ်လိုပြောရမလဲ cosmology အပိုင်းလားအဲ့ဒီပိုင်းကြီးကြတော့ဟိုစိတ်ဝင်စားလား cosmology ကျွန်တော်ကဟိုကပြောရရင်ကျွန်တော်ကဒီအင်္ဂါကျူပါညာဒီ astronomy cosmology cosmology နည်းနည်းတော့ကွာမယ်တဲ့နော်ပြောရမယ်ဟုတ်တယ်ဟုတ်တယ် cosmology ကသဘောတရားကြည့်သွားမယ် astrology ကဇက်ကောင်ဇက်ကောင်ပုံပြီးအာယုံဆိုင်မယ်နော် mars ကျူတွေပါကြကျွန်တော်အမှန်တမ်းပြောရရင်စိတ်ဝင်စားတယ်ကျန်တဲ့ဟဲ့တဲ့ပုံနေပဲကျူမာစိတ်မူးပြီးပါညာကြွတယ်ကျွန်တော်တကယ်အဲ့ဒါစိတ်ဝင်စားတာနေဟုတ်ကဲ့ဇက်ကောင်ခဏဖေးထားသဘောတရားပါညာသွားတာအဲ့ဒါမျိုးစိတ်ဝင်စားဖြစ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်လည်းအဲ့ဒါဟုတ်ဒီဟိုဟာမဖြစ်ဘူးအခုဟိုဗါလဲနောက်ဆုံးဟို James Webb Telescope လာဒီ NASA နေလွတ်တဲ့ဟာဆိုသူတို့ Big Bang ကိုဟိုအဲ့လိုမျိုးသူတို့မြင်တာတော့မဟုတ်ဘူးပေါ့နော်ဟိုအဲ့ရဟို image တွေကိုပြန်ပြီးတော့သူတို့ capture လုပ်နိုင်မယ်ဘာညာသူတို့ပြောကြတယ်အဲ့ဒါအဲ့ဒီအပိုင်းရောဟိုဘယ်လိုထင်လဲပေါ့ကျွန်တော်တို့ဒီ
big bang ကိုဟို big bang theory ကိုကျွန်တော်တို့ big bang theory ဆိုရုပ်ရှင်မဟုတ်ဘူး big bang theory ဟိုဘယ်လိုခေါ်မလဲ theory ပဲရှိသေးတာအခုဟိုဘယ်လိုဒီ James Watt ကနေသူတို့ဒါဟိုတက်တည်ပြနိုင်မယ်လို့လည်းပြောကြတယ်ပေါ့နော်အဲအဲ့ဒါလည်းစိတ်ဝင်စားဖို့ကောင်းတယ်ဒီစကုန်းနဲ့ပြကျွန်တော်အခုပြောမှကြားဘူးအဲ့အဲ့အစ်စ်ဗျာအဲဟိုသူတို့ဟို Hubble step ပို့ပြီးတော့အားကောင်းတယ်ပေါ့နော် James Webb Telescope တင်လိုက်တာမကြသေးဘူးပြီးခဲ့တဲ့အဲ့နှစ်ဒီဇင်ဘာမှာဒါပေမဲ့ fully formation ဖြစ်သွားတာတိတ်မကြသေးဘူးကျွန်တော်ထင်တယ် January လလယ်လောက်ကမှလာသိဘူးသူတို့ဟို launch လောက်တာတော့အဲ့ဒီဇင်ဘာလထဲမှာ ਨੇ တူတယ်ဒီဇင်ဘာလဟုတ်တယ်ဒီဇင်ဘာလထဲမှာသူ launch NASA ကနေ launch ဆိုอีลอนมัสก์บ่าโหอกูคิดกะจังว่าอีลอนมัสก์บ่าโหคิดซะว่าโหตะเกเรโหอากาศะเรโหตั้วตั้วโลยามซุตั้วมาล่ะตั้วมาล่ะซะเนาะยะยะเนาะตั้วขึ้นมาเลยเนาะดาเมโหอากาศะทั่วชินเนอากาศะทั่วชินเนซอราเนาะดิดิดีเนตอเบคีทั่วชินเนซอเรเซกูหลอกตัวเนาะอ้าไม่เต็มอากาศะบาเนี่ยพี่รอเนาะดิยมปีอ่ะหลูเรยะเนาะကျုံမယ်လည်းမထင်ပါဘူး။ဘာကြီးကြည့်လို့ရှိ။အဲ့ဘောနော်။ဟိုတခြားရောဘယ်လိုလေ့လာပြုလဲ။ခုနကမြန်မာပြည်ဆိုတော့ဒီကျွန်တော်မြန်မာဘာသာစကားဘက်ကိုနည်းနည်းပြန်ပြီးတော့ပေါ့သွားကြည့်ကျင်တယ်ဟော။အဲ့ဟိုဟိုကျွန်တော်ကိုယ်တိုင်နဲ့အားနေရဗျာ။ဟိုဆယ်တန်းမောင်းထားပါလုံးငယ်တော့ဆယ်နှစ်ဆယ်တန်းဖြည့်တဲ့အချိန်မှလည်းဟိုကကိုကိုကိုထင်ထားငါအဲမတော်တဆကြားခဲ့ပေါ့နော်ငါမြန်မာစာနဲ့ပဲကြားမှာပေါ့နော်အဲ့လိုထင်ခဲ့တာပေါ့နော်ဒါပေမဲ့တကယ်အမှတ်ထွက်တာက90လောက်ရတယ်ပေါ့နော်90 something ပေါ့အဲဆိုတော့အဲဒါပေမဲ့မြန်မာစာကိုကိုမြန်မာလူမျိုးဖြစ်နေပေမဲ့အဲ့လောက်ကြီးအဲနားမလဲဘူးပေါ့နော်ပြောရမယ်ဆိုထဲထဲဝင်ဝင်တဒါတွေပါလေဆိုလဲအဲတေချာတိတ်မသိဘူးပေါ့ဥမာထားပါဘူးရှိမှာပေါ့နော်သူမှ structure sentence တစ်ခု structure ဆိုရင်အချိန်ကိုဘယ်မှာထားရမလဲနေရာကိုဘယ်မှာထားရမလဲအဲ့ structure လည်းငငယ်တော့တော့တင်ရမယ်ဗျာဒါပေမဲ့ကြီးလာတော့မသိတော့ဘူးပေါ့နော်အဲ့လိုမျိုးကြီးဆိုတော့ဟိုညမာတရာကျမ်းပဲပြန်ဖတ်ရမှာပေါ့အဲ့ဘရိုကြတော့ဘလို့အဲ့ဒီခုနလိုပဲကိုယ့်ကိုယ်ပဲဒီစာအုပ်စကားလုံးတွေအကြောင်းကိုယ့်ကိုယ်စဉ်းစားပြီးတော့ဟိုပုံဖော်လာတာဒါမှမဟုတ်အဲ့လို reference ကိုယူတဲ့ဟာဒီလို internet ပေါ်က wiki လို့ဘာလို့ပဲလဲတခြားအဲ့လိုလောလောကူကူဖတ်လို့ရမယ်စာအုပ်တွေပါအများရှိလားဟောဟိုကနော်မြန်မာတူမြန်မာအပြီးတယ် reference ကအဲ့ဒါရှိလားအဲ့ဒါရှိပါတယ်နောက်ပြီးတော့ကျွန်တော်ဟိုကဖြစ်လို့10တန်းတုန်းကကျွန်တော်မြန်မာသားဆရာလည်းတင်တာကောင်းတော့ကျွန်တော်မြန်မာသားစိတ်ဝင်စားဟုတ်ကဲ့အဲ့ဒီကကူကူကြကြစာအုပ်တော့တပ်ပုံချမ်းလေးပါလေတော့နည်းနည်းပေါ့ပေါ့ဝယ်ထားတော့ရှိတယ်ဒါပေမဲ့ကျွန်တော်ပြန်ကြည့်တယ်ဟုတ်ကဲ့ကိုတိုင်ကရောအဲ့ linguistic ဘိုင်းကိုတကယ်တော့ဒီခုနပြောရဲ့အကြောင်းအနေပဲကိုတိုင်ဆယ်တန်းတင်တော့အနေပဲအဲ့ရပါလာတဲ့ဟိုစိတ်ဝင်စားမှုကတောက်လျှောက်အခုချိန်ကြီးပါလာတာပေါ့အဲ့လိုဟုတ်ကဲ့ဟောနော်ဘာသာကစိတ်ဝင်စားတယ်ကျွန်တော်မြန်မာဖြစ်ဖြစ်အင်္ဂလိပ်ဖြစ်ဖြစ်ဟိုပါလေတော့ဒီယုံကလည်းကျွန်တော်အခေယုံကလည်းဂျပန်ယုံဆိုတော့ကျွန်တော်ဂျပန်စာလည်းနည်းနည်းသာလုပ်ဖြစ်ပါတယ်ကျွန်တော်ဘာသာကစိတ်ဝင်စားတယ်ဟုတ်ကဲ့ကျွန်တော်ဒီမြန်မာစကားကလည်းကသရဘာညာဆိုတာတကယ်တယောက်နဲ့တယောက်အပြင်မှာပြောတာကြတာအဲ့လောက်တော့မလို့တော့ပေါ့တကယ်ယုံသုံးလို့ပါလို့ဖြစ်သွားတော့မှဒီပါတာအဲ Facebook မှာကြတာစလုံးမောင်းမာတာကြတော့တော်တော်များနေပါတာများတော့ဟိုလူများနေပြီနောက်အမှန်အစ်တကူပြောင်းမယ်ထင်ပါဆိုတော့ကျွန်တော်ဒီဘာသာစကားကလည်းလူသတ်မှတ်ပြီးဖြစ်လာတာဆိုတော့နောက်တော့ဒီစလုံးနေရာသတ်မှတ်ချက်အစ်တတော့ဖြစ်တော့ဖြစ်လာအောင်ပါအဲဟိုဟာဘောဟိုဒါမဲ့ဟိုဘယ်လိုခေါ်မလဲတချို့ဟာတွေကတော့နည်းနည်းတော့အဲသူ structure အမှန်တော့ဟိုရှိတင်တာပေါ့နော်အသုံးနှုံးပြောင်းလာတယ်ဟိုဒါမဲ့စာလုံးပေါင်းကတော့ကျွန်တော်ထင်တယ်တချို့ဟာတွေကတော့နည်းနည်းမှန်တဲ့နယ်လို့ထင်တာပေါ့နော်စာလုံးပေါင်းဟိုအမှားကြီးကတော့ဘယ်လိုခေါ်မလဲအဓိပ္ပာယ်လွဲနေရင်တော့အဆင်မပြေဘူးပေါ့နော်ဟိုဖတ်တကယ်လို့ဟိုဖတ်တဲ့လူကအဲလိုမျိုးဟိုဘာသာပြန်လိုက်လို့အခုခေတ်ကသိတဲ့အတိုင်းမဟုတ် Google Translate တို့ဘာလို့ဆိုတော့သိရမှာအာဟိုဒါကိုဗမာလိုကြီးကို copy လုပ်ပြီးတော့နားမလည်လူက
Google Translate ထည့်လိုက်လို့ထွက်လာတဲ့အသေးပဲရမှားနေပြီးတော့သူနားလည်သွားတဲ့ဟာအမှားကြီးဖြစ်နေကြတော့လေအဆင်မပြေတော့ဘူးပေါ့နော်အဲ့လိုမျိုးတော့စဉ်းစားမိတာပေါ့ကျွန်တော်ကဒီ Google Translate ထည့်စဉ်းစားလိုက်ရင်ဒါတော့ဟုတ်တယ်ဗျစလုံးမမားတာအလဲကွာစက်မှားသွားတယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဖြစ်ရင်ကြတော့နည်းနည်းတော့ခတ်တာပေါ့ပြီးဟိုအဲ့ဒီဟာပေါ့နော်ဟိုအာဘလို Facebook ပေါ်မှာဒီလိုမျိုးသုံးနေကြတဲ့ဟာတွေကိုကြတော့အဲဘယ်ကနေဘလို့စပြီးတော့ဒီဟာတို့ educate လောက်အောင်ကိုဘေးနားလူတွေကျွန်တော်တို့အောင်မှားတာပဲပေါ့နော်အဲ့တော့ဟိုအဲ့လိုမျိုး website တွေဘာတွေတေချာလေးဟိုမြန်မာထားပါတော့နော်ဒီကျွန်တော်တို့ကျောင်းတွေဘာတွေကမြန်မာစာဌာနတို့ဘာတို့ကလည်းအဲ့လိုမျိုး website လေးဘာတွေတေချာကောင်းကောင်းလေးလုံးနိုင်ပို့ပြီးတော့အဆင်ပြေမယ်လို့ထင်တယ်နော်เอาทุบลงရှင်လဲလူတိုင်းဝယ်ကြွတော့ပါမယ်အပလီကေးရှင်းဆိုလို့เนาะအခုပြောသလိုပဲလူများများစီရောက်လို့ဟုတ်တယ်ဟုတ်တယ်တကယ်တော့ဒီ knowledge တွေအဲ့လိုစာအုပ်ထုတ်ဆရာမလို့ပဲเนาะရှိပြီးသားပဲเนาะဘာဖြစ်လဲကျွန်တော်ပြောတာ online ပေါ်တင်လိုက်ပေါ့เนาะ internet ပေါ်မှာတင်လိုက်ပေါ့အဲ့လိုမျိုးဆိုရင်ဒါဟိုတကယ်ခုနကပဲရုံသုံးအဲ့လိုပဲဖြစ်ဖြစ်တကယ်သိကျင်လို့လေ့လာကျင်တဲ့လူတော်ရွယ်လွယ်လွယ်ကူကူလေ့လာလို့ရတာပေါ့เนาะဟုတ်တယ်။ဟိုကငါတို့ဘာသာပြန်နာမလဲဘာညာဆိုလို့ရှိရင်တော့သလုံးပေါင်းပြင်နောက်တစ်ခုကကျွန်တော်ဒီ space spacing လဲခွာဖြစ်လိမ့်မယ်နော်။ဟုတ်တယ်။အဲ့ဒါလည်းဘာသာပြန်နေတဲ့တွဲသွားတယ်။ဟုတ်တယ်ကျွန်တော်ဆိုမသိဘူးဘယ်လိုဘယ်နေရာမှာလေ space မြန်မာစာရင်းနေလေငါဒီနေရာမှာ space ထားမှာလားမထားရဘူးလားသိရမလား။အာကျွန်တော်တခုစာရေးလိုက်တယ်ပဲထားပါဦးကျွန်တော်ကတော့ဆိုရင်အဲ့ dot ပြီးရင်ငါဖြတ်ပြီးတော့နောက်စာစုတခုစရမှာလားဒါမှမဟုတ်တကြောင်းနဲ့အရှိကြီးအကုန်လုံးရေးရမှာလားဘယ်လိုမျိုးလဲဟိုတကယ်ကိုမသိတော့လားငငယ်တော့တော့သိရင်သိမယ်ဗျာအခုတော့ဘယ်လိုမှမသိတော့အဲ့ဒါတော်တော်တိုင်ပတ်တယ်ဟာလေကျတိတရဝင်တတ်မှတ်ကြအဲ့လိုမှာပြည်လဲမရှိဘူးရှင်အဲတယောက်နဲ့ပြောဟိုနှစ်ယောက်လုံးမှန်ပြီးတော့လေကွာချင်းကွာနေပဲတင်နေကြတယ်အာအဲ့လိုလေဘယ်သူမှတော့မမအောင်ဒါပေမဲ့နှစ်ယောက်လုံးမှန်တာဖြစ်နေကျွန်တော်စဉ်းစားမိတာကြတော့မှာကိုကစိတ်ထဲကနေပြောကြည့်ပြီးတော့ကိုခဏနားတဲ့နေရာလေးဖြေးထားလိုက်တော့ဘူးအေးပါနော်သူမှတတ်မှတ်ချက်မရှိဘူးဆိုတော့ကျွန်တော်အဲ့ကြောင့်တတ်မှတ်ချက်ကိုအစားကိုပဲအဲ့ကြောင့်ကျွန်တော်လည်းစာရင်းတော့အဲ့လိုပဲပေါ့နော်ကိုချားကြည့်နေနေရာမှာပဲစိတ်ထဲကနေထင်နေနေရာမှာပဲချားလိုက်တာအဲ့လိုဖြစ်သွားတယ်ကတော့ကျင်ပေါ်မင်းရတယ်။ဒါဆိုရပ်ပါဆိုဘယ်လိုလုပ်မလဲ။သူဆိုတောက်လျှောက်ကြည့်ရမလား။ဒါမှမဟုတ်ပါဘူး။ဟယ်လိုယော။အဲဒီဟိုမြန်မာစာကျွန်တော်တို့ကဒီဟိုအဲပွင့်နေပြောရရင်အင်္ဂလိပ်စာထပ်ပို့ခတ်တယ်ပေါ့နော်။ဟိုအင်္ဂလိပ်ရောမသိဘူးပေါ့နော်အခုခေတ်အင်္ဂလိပ်အနေနဲ့ဆိုတော့အခုခေတ်အင်္ဂလိပ်စာဟိုပို့ပြီးတော့လဲလွယ်တယ်လို့ထင်တော့တချို့အတိတ်ပဲကြာတော့ပို့ပြီးတော့ဟိုဒဲထိတယ်ပေါ့နော်မြန်မာစာကြာနည်းနည်းလေးသိရမှာဟိုနည်းနည်းလေးဝိတယ်ကြောင်ပွဲဖြစ်တယ်လို့ပဲတခါကြီးကြာခံစားရအဲ့လိုမျိုးပေါ့နော်ဒါလည်းကြုံဦးရဲ့အင်္ဂလိပ်ကိုပြောရပါအဲ့လေလေအဲ့လိုနဲ့လေညက်ပြောပြနေကြတယ်ဟုတ်တယ်ဟိုမြန်မာလိုပြောလိုက်ရင်တချို့ဟာတွေကမထီတော့အဲ့လိုခစိတ်ထဲရတယ်ခံစားရတယ်ရမအဲ့အဲ့ကြာတော့ဘာဖြစ်လို့အဲ့လို feeling ဖြစ်တာလဲတော့မသိဘူးနော်ကိုရီးယားပဲနေတူတူကမြင်နေတွေ့နေရတဲ့ဟာဥမာထားပါတော့နော်ဟိုဆက်စစ်ပစ္စည်းပဲ3-3ဘာပစ္စည်းပဲ3-3အင်ကွန်ပျူတာပဲ3-3ဖုန်းပဲ3-3မြင်နေရတဲ့ဟာအင်္ဂလိပ်စာများနေတော့လားတော့မသိဘူးပေါ့နော်အဲ့ဒါလေ effect တော့နည်းနည်းတော့ရှိမယ်လို့ထင်တယ်နော်ဟုတ်ပြီးတော့ကျွန်တော်ဟိုဟာလက်ဆိုင်မထင်တော့ဒီနောက်ပိုင်းနေကြတာအင်္ဂလိပ်စာဖတ်တာလည်းများတယ်များတော့ကြတော့ဒီဒီစာအင်္ဂလိပ်လို့ဖတ်အင်္ဂလိပ်လို့သင်စားနေကြတယ်တို့ကြတော့နားလေသွားပြီဆိုသူကမြန်မာလိုမပြန်တော့ဘူးပေါ့ဗျာအဲ့တော့သတော်အင်္ဂလိပ်လို့နားတယ်အဲ့ဒီအတိုင်းပဲဖတ်ဖတ်သွားတော့ကြတော့စိတ်ထဲမှာမြန်မာလိုပြန်မကြည့်တော့အဲ့တော့အကျင့်ပါတော့စကားပြန်ထုတ်ပြောတော့လည်းတို့တို့ကပါမယ်အဲ့လေဟုတ်တယ်အဲကိုဟိုပါပေါ့
go sa dong consume lo de ha de english lo elo sa go sou go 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 ကိုကိုလည်းထဲ့နေရတယ်အင်္ဂလိပ်လိုပဲများနေတော့ပြန်ထွက်လာတယ်အင်္ဂလိပ်လိုပဲများနေတာအဲ့လိုတွေပေါ့ဟုတ်တယ်နားလေစိတ်ထဲနားလေပြီဆိုရင်တော့ဒီမြန်မာလိုစလုံးမဖဲတော့ဗျာကျွန်တော်ကောင်းနေမှာဆက်ဆက်သွားတာဟုတ်တယ်ဟုတ်တယ်သူ့ဟာရပြန်ထူတော့လေဝင်ထားတယ်ပြန်ထွက်လာဟုတ်တယ်ဟုတ်တယ်အဲ့လိုသဘောပေါ့ဒါပေမဲ့တကယ်ကိုကလေဟိုခုနလိုမျိုးပေါ့ဘိုးတို့လိုမျိုးဒီလိုမျိုး knowledge sharing ဟာပေါ့နော် Facebook တို့ဘာမှရေးပြီဆိုရင်တော့ကျွန်တော်ထင်တယ်ဟိုအဲ့လိုဖလှယ်ပြီးတော့ဟိုဘာသာပြန်အတတ်နိုင်ဆုံးအဲ့လိုဖလှယ်ပြီးတော့လောက်တာတော့ပို့ပြီးတော့အဆင်ပြေတယ်လို့ထင်တယ်ဟိုတချို့ရကြာတော့ရှိရဗျာဟိုသိရမှာရေးလိုက်တာစကားလုံးတွေကအကြီးရေးလိုက်တာโอเคမင်းဟာဟိုသိရမှာဟိုဂျိုယိုတာမန်လူကဘယ်လိုနားလဲမှာလဲပေါ့သိရမှာအဲ့လိုမျိုးတွေရောရှိရအောင်ตู้ก็ပြောอ่ะเมย์ตอนนี้เอ้ยบ่อะล่ะเลยชื่อเหรอชื่ออ่ะกูอ่ะบดุก็ทาร์เก็ตท่าล่ะเลยเลยเน้นๆก็ชื่ออ่ะบ่ซาบิฮอบิโอเวรี่บาริมาจริงจ้ะแล้วดีเมมาร์สายเสียเนี่ยตู้ก็ตลอดต้องตัดเลยตู้ก็ที่อ่ะตู้อังกฤษโหลเลยผัดพูดเลยนะตู้ก็จ้ะเนรีแบบเปียวนี่จ้ะบาญาแล้วตู้ก็อึ่งตลอดว่าบาตองတို့မှာလည်းပုံသွင်းပါညာကြတော့ကျွန်တော်ပြီးရင်ကြတော့အချင်းသားထောင်အားလာရိုးလာရင်တာပြီးဟောပြောဝဲဒီပါလိမ့်မယ်လိုက်တော့ရိုးစုံသားထောင်ပြီးတော့ပုံသွင်းကြတော့အဲ့ဒါကိုကြောက်ခါโอเคကျွန်တော် podcast တွေနားထောင်လို့ရတယ်လို့ subscribe လုပ်ထားလိုက်ဟို YouTube မှာထပ်ဆိုင်တော့ဟိုတစ်ချက်တစ်ချက်ကိုဟာကိုပြန်ကြောညာလို့ဖြစ်တခြားဟို Apple Podcast တို့ Now Spotify တို့မှာတော့ပို့ဆောင်တယ်ဟို YouTube မှာကြာတော့ video တင်တာတချို့ဟာတွေကတချို့ဟို selected ပေါ့နော်ရွေးပြီးတော့ပဲနည်းနည်းတချို့ဟာတွေပဲတင်တာဆိုတော့နည်းနည်းတော့ဟိုဟာဖြစ်တယ်ပေါ့နော်အဲ့တော့ဟိုပြီးတော့ဘူးចောင်းပြရကြပြီလားမသိဘူးចောင်းညာကျွန်တော်တို့ကတော့ဟိုဟာမှာကြာဆို6နှစ်တက်ရ6နှစ်တက်ရ6နှစ်တက်ပွဲကြီးပြီးတာဆို3နှစ်လောက်တော့ပြီနည်းနည်းတော့ဟိုကြာပြီလို့ပြောလို့ရဘယ်လိုကိုဟိုဒါကပေါ်တင်မဲ့ဘောနော်ကိုနိုင်ငံရဲ့ပညာရေးကိုဘယ်လိုမြင်လဲဗောမကြတော့ဟုတ်ကဲ့ကြားပြီရပြီနည်းနည်းလေးကတ်ပြောပြပါအတန်းလေးသူဟုတ်ကဲ့ပါပညာရေးကကျွန်တော်သူဟိုတယ်ကျွန်တော်ဒီအပြစ်တင်တာကြားဒါပေမဲ့ကျွန်တော်ကနောက်ပိုင်းဖေးဟိုတက်ကတူမှာကနေရကျွန်တော် Facebook မှာတွေ့တာ American နေတော့ဆိုတော့အခုဆိုလို့ရှင် American တိုးတက်ဆုံးတော့အယူများတာကိုကျွန်တော်အကြံပြပြောလိုက်မယ်ဆိုတော့တိုးတက်ဆုံးလို့ပြင်ရလို့တော့အကြံပြပြောတာကိုအဲ့တော့ American မှာတော့သူတို့ video တွေလုပ်နေတာသူတို့ပညာရေးသူတို့အပြစ်တင်နေရဲ့ဆိုတော့ကျွန်တော်လည်းပညာရေးအရာမထူးတော့ဘူးထူးပြီးမတင်တော့ဘူးဆိုတာအဲ့ဒါမတင်ပြစ်တာများတယ်ကြာကျွန်တော်ဟိုရင်နေတော့မှာအဲ့လိုအဲ့တော့ American မှာတော့သူပညာရေးသူအပြစ်တင်နေတာဆိုတော့တော့ဒီဟာကကြာတာပြောစရာကြာမောယုံပဲရှိမှာအေးပါဒါပေမဲ့ဟိုအင်တာနက်ခက်ဖြစ်လာတော့ဟိုကိုသိကျင်တာရယ်ကိုသိတာကျင်တာရယ်လောလောကူကူတော့လေ့လာလို့ရလာတာပေါ့နော်အဲ့ဒါတော့ကောင်းတဲ့တစ်ချက်ပါဟုတ်ကဲ့ကျွန်တော်ဒီအမှန်တိုင်းပြောရရင်ကျတော့ကျွန်တော်ရောင်းမြန်တော့ဖြစ်နေမှာမဖြစ်ကျွန်တော်ဒီအကြောင်းဟွာထဲမှာလဲကျွန်တော်အတုံးဝင်တယ်ဆိုတော့ခြုံပြောရင်တော့ဒီပညာရေးကမကောင်းဘူးဆိုတာသဘောတူအောင်ပါဒါပေမဲ့ကျွန်တော်သဘောကျလိုက်တဲ့အချက်တွေကြာတချို့ကြာတော့သူကနောက်မှခိုင်းတာရှိအဲ့ဒါတချို့ကကျွန်တော်ခုနေဆိုလို့ရှင်စောက်ပြန်မကြည့်တော့ဘဲနဲ့စဉ်းစားလို့ရတာလေးတွေပါလေးပါလာတော့ကောင်းတာပေါ့ဒါပေမဲ့ခြုံကြည့်ရင်ကြတော့ဒီအတန်းထဲကချောင်းသားတိုင်းကိုစဉ်တလွေးစဉ်းစားပြအောင်လုပ်ထားတာဆိုတော့နောက်ဆုံးခြုံပြောရင်တော့စိုးတယ်လို့ပဲတတ်မှတ်ရအောင်ဟုတ်ကဲ့အဲ့ဒါလေးဟိုနည်းနည်းဟိုလိုဖြစ်လို့တော့မဟုတ်ပါဘူးဒီဒီနည်းနည်းလေးသိကျင်တာပေါ့နော်ဘလို့ဟိုနောက်ပိုင်းနဲ့တိုးဟိုအကိုဆိုရင်ဆယ်တန်းကြာပြီပေါ့နော်ထားပါတော့ကျောင်းပြီးတာဆိုတော့ဆယ်တူဆယ်နှစ်လောက်ရှိပြီဆိုတော့အကိုအသက်က30ကျော်ပြီဆိုတော့လေအာ
နောက်ပိုင်းပညာရေးစနစ်เนี่ยတော်တော်အလံဝေးသွားတယ်ဗောနော်အလံဝေးသွားပြီးတော့တကယ်တော့ဟိုဖြစ်စေချင်တာဘယ်လိုလဲဆိုတော့ဟိုအခုအချိန်မှာဘာတက်ချင်လဲဆိုပွင့်နေမင်းကိုဘာတက်ချင်ငါဟိုဥမာထားပါကိုတယောက်တည်းနဲ့ဗောနော်ဥမာထားဘယ်လိုပြောဆိုပြောရမလဲအပင်စိုက်ပျိုးရေးအဲ့ဒါကိုသိကျင်တယ်တင်တက်တဲ့ဒါအခြေခံပညာရေးမှာတင်ကိုတင်တဲ့ဟာတို့ကိုထင်တယ်သိလားဟိုပြီးရင်စိုက်ပျိုးရေးရှိမယ်ပြီးရင်မွေးမြူရေးရှိမယ်အဲ့နှစ်ခုကိုဟိုတင်ကိုတင်တဲ့လို့ထင်တယ်ဒါအကိုအမြင်ဆိုရင်ကွာငါတန်းအသက်10နှစ်လောက်မှာ10နှစ်လောက်မှာ10နှစ်12နှစ်လောက်မှာစပြီးတော့ဒီဟာကိုဟိုတင်ပေးတင်တယ်လို့ထင်တယ်အပြင်နေဘယ်လိုစရမလဲသိရမှာဒါမှโอเคငါဘာလုံးမမလုပ်ချင်ငါငါတော်ထဲมาตั๋วပြီးအပြင်ไซต์ပြီးနေခြင်းเลยဆိုရင်ไอ้หลูมาตู้มาลงถ่ายเนี่ยซวนฉิ่นี่ปีกว่าไอ้หลูမျိုးบ่เนาะไอ้นี่หาก็รอซินซ้ํามีโหติอ่ะมันตะช้าหาที่ท้าได้ตะช้าหาที่ท้าได้ดาเบสิกกว่าซาไวเวอร์ဥမာโหပြောမကောင်းဆိုမကောင်းนิวเคลียร์อีဖြစ်သွားပြီဆိုရင်အစအနေไซต์ပြိုးရရနေစရမယ်ဆိုရင်ပြန်စရမယ်ဆိုရင်ဒီလူတွေကไซต์ပြိုးရေးမတက်ဘူးကုန်တင်မဲ့တက်နေတယ်ဆိုဘယ်လိုသွားလုံဟုတ်တယ်မလားไซต์ပြိုးရေးအဲ့လိုလည်းတော့ဝင်တယ်เนาะဒီဟိုဟာဆိုလို့ရှိရင်လည်းကျွန်တော်ဒီမြန်မာပြည်ဆိုไซต์ပြိုးရေးအားထားတော့မယ်ထင်တယ်เนาะဟုတ်တယ်အဲ့လိုမျိုးတော့ဆိုလည်းတော့ဝင်တယ်ခုနကလေကိုတယောက်စာတော်တယ်ဆိုလို့ရှိရင်လည်းကိုစားစရာကိုတိုက်တက်တာဆိုဟုတ်တယ်ကျွန်တော်ไซต์ပြိုးရေးအောင်မယ်ထင်ကိုပြောတယ်ဟုတ်တယ်အဲ့လိုမျိုးပေါ့နော်ဟိုအခုကဘာလို့လဲဆိုတော့ငါဘာတက်တယ်လို့စဉ်းစားနိုင်ထားပါတော့ငါမနေချင်ဘူးကဒီလူ society ကစိတ်ကုန်เสียရင်နေလို့တော့ကောင်းတယ်သိရမလားအဲ့လိုမျိုးဖြစ်လို့တယောက်တည်းသွားနေမယ်ဆိုရင်ငါဘယ်လို survive လုပ်မလဲသိရမလားငါအပင်နဲ့ site တက်ဘူးဘာမှလည်းအဲ့ဘာရောနားမလဲဘူးပေါ့နော်သိရမလားအဲ့လိုမဲျိုးလိုက်တာကြတော့အဲ့အဲ့ဒါကြီးပါနည်းနည်းတော့တင်တဲ့တင်မဲတဲ့နဲ့ထင်တာပဲဒါအနည်းနဲ့အများတော့သိတာဟိုအဲ့ကြောင့်လေခုနမွေးမြူရေးပိုင်းပေါ့စိုက်ပျိုးရေးနဲ့မွေးအဲ့ဒီ basic survivor ကတော့ဟိုတင်ပေးတဲ့နဲ့ထင်တာပဲဒါတော့အခုမြင်ပါနော်တခြားဟာတွေကဟိုဥပမာထားပါပေါင်းနှုတ်မြောက်စားတော့ခုနပြော physics ဆိုအလင်းညိုင်တာတော့ဒါကြီးကတကယ်တမ်းဟိုဖြစ်လာပြီဆိုရင်မသိတယ်ရရပေါ့နော်ကြောက်ရမယ်ဆိုအဲ့တုံးပြနေတာဟုတ်ပါတော့ဟိုခုနလိုမျိုးဟာကြီးကြတော့ဓာတ်တွေ့လဲတကယ်အတော့ဝင်တယ်ကွာဘလိုပဲနည်းဘလိုနည်းနဲ့ပဲဖြစ်စိုက်ပျိုးရေးတက်ထားတဲ့လူကမငတ်ဘူးကွာသိလားဘယ်သူမှဟိုစကီးယူစိုက်ဆရာမလို့ကွာကိုတယောက်တည်းကြိုက်တဲ့နေရာသွားလို့ရတယ်သိရမလားအဲ့လိုမျိုးကျွန်တော်ဒီထုတ်ရှင်တာရှိတယ်ကျွန်တော်ဒီကြောင်းနေပါညာဆိုเนาะကျွန်တော်ဒါဟွာဖြစ်ရင်ပေါ့ကျွန်တော်ဒါပုံနှိပ်စာတွေပြင်လို့ပြင်လို့ရရင်ကျွန်တော်တို့ပြန်ရှုပ်နေတဲ့ဟာတွေဒီလိုအတင်းတင်းတော့တာရှိတယ်ဗျာကိုမိသားနဲ့ကိုလည်းမကိုက်တော့ပဲနဲ့တင်နေရတယ်လည်းတွေ့နေရဟုတ်ကျွန်တော်တင်နေခုနပြောလို့ survival လို့အဲ့လို day to day ဆောက်နေပေါ့ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဟာရဟိုကြီးလာမှပြန်တင်ရသူဖြစ်နေတည်မှာဆယ်တန်းအောင်ပြီးတော့မှဟိုစိုက်ပျိုးရေးတက်ကူသွားမှလားရေးစင်းလားအဲ့ဒီအဲ့လိုမျိုးကြာမှပြန်ရွေးရဆိုတကယ်တော့စဉ်းစားကြည့်မဟုတ်သေးဘူးအဲ့နည်းနည်းဗျောင်းပြန်ဖြစ်နေရပေါ့နော်တချို့ဟာရဟို basic မှတင်ရမယ့်ဟာရပေါ့နော်အနေချင်းပေါ့တည်မှာအဲ့လိုမျိုးပေါ့ခုနပြောရင်ငါးများနီးတို့ငါးဘယ်လိုဖမ်းရလဲအဲတို့တည်မှာကိုလိုသူ့မှာထားပါငါပြောသည်ငါပြောပြင်ဆိုရင်ဘယ်လိုဆက်တည်ရမလားဒါသူ့ရဲ့ cycle တွေကဘယ်လိုရှိတယ်အဲ့လောက်အသေးဟို basic ပေါ့နော်တည်ရမလားအဲ့လိုမျိုးအပင်အကြောင်းလေးတကယ် survival အတွက်လိုပဲဟာဥမာငါပြောဟိုမဟုတ်အာလူတို့အာလူဆိုဘယ်လို size ရမလဲတည်ရမလားအဲ့လိုမျိုးလေးပေါ့တည်ရမလားဘယ်လိုအဲ့လိုမျိုးလေးတွေနည်းနည်း selective လုပ်ပြီးတော့အဲ့ဒါလေးတို့ဆယ်ခုနပြောဆယ်နှစ်ဆယ်နှစ်လောက်မှာလေသူတင်ပေးထားမယ်ဆိုရင်အတုံးပုံဝင်မယ်လို့ထင်တာပဲဟိုတခြားဟာတွေတင်ပေါ့နော်ဒါကိုလည်းနည်းနည်းပို့ပြီးတော့တင်မယ်ပေါ့အခုခေတ်ကတော့ကွန်ပျူတာတွေတောင်းမယ်ဟိုကုန်တင်လောက်တာတွေတင်မယ်ဒါလည်းကောင်းတယ်မတင်တဲ့လို့မပြောဘူးဒါရတယ် future ပေါ့နော်ဒါအနာဂတ်ဆိုဒါပေမဲ့အခုလိုအမျိုးအခြေအနေညတည်ရမှာဟို
ညဘာရှာနေငါနျူကလ িয়ার နဲ့ထုလိုက်မှာတော့ဘာလို့ဖြစ်နေတဲ့အချိန်မှာကြာတော့ကုတ်တင်နေသိပြီးတော့သုံးဝင်တော့တင်တာဟုတ်တယ်နော်ဒီ survival တွေပါတွေကတော်တော်သုံးဝင်ပါပဲနော်ဒီတကယ်လို့တဲတဲဆောက်တာဘာညာတင်လိုက်ပြီဆိုတော့တော်ထဲမှာတကယ်တဲသွားမဆောက်တော့တော့အိမ်မှာကိုယ့်ဟာကိုယ်လုံးကြကြီးရလေလုံးတက်တာပေါ့ဗျာဟုတ်တယ်ဟုတ်တယ်ဟုတ်တယ် engineer အဲ့ဒါ basic engineering ပဲလေနော်တော့ဝင်လိုက်မယ်ဟုတ်တယ်အဲ့လေတင်ကြရင်ပေါ့ကိုစိတ်ထဲရှိရရှိုးအားဖြစ်တာအဲ့ bro နောက်ပိုင်းအဲ့လိုမျိုးကိုခုနပြောရဲ့ဒီ group ထဲမှာဖြစ်ဖြစ်ဒီ online မှာပဲဖြစ်ဖြစ်ဒီ knowledge တွေကိုဆက်ပြီးတော့လောက်သွား sharing လောက်သွားဖို့အစီအစဉ်ရှိတာပေါ့ဘာအကြောင်းအရာလဲအဲ့လိုမျိုးဆက်ပြီးတော့sharing လောက်သွားမယ်လို့စဉ်းစားထားဆက်လို့တော့လို့တော့တော့ပါတော့ဒါပေမဲ့ဘယ်ဘာလုံးမယ်ရတော့ရေးရကြိုးစဉ်းစားမထားပါဘူး။ဟိုတလောတော့ငါဆိုလို့ရှိရင်လည်းနောက်ခုနပြောလိုက်တဲ့ Majiva ဆိုတော့အခြားဖြစ်နိုင်ပြီဖြစ်ပြောတော့တာပေါ့။အဲ့ဒါ popular ဖြစ်တဲ့တမျိုးဖြစ်တယ်။တင်ငန်းနီးမှာကျွန်တော်တစ်ဖက်ကြည့်လိုက်တော့ကျွန်တော်မသိသေးတဲ့မျိုးသားအများကြီးထက်တယ်။အဲ့ဒါနဲ့ကျွန်တော်မတင်ဖြစ်တော့ပဲကြည့်ရွှေလိုက်။နည်းနည်းရှင်းပြပါအောင်ဘယ်လိုတော်တော်ကြာသိမသိဘူးနော် Majiva ဆိုတဲ့သဘောကတော့ခုနပြောကျွန်တော်ပြောသွားတော့ပဲနားပဲ။နည်းနည်းတော့အဲ့ multiverse အကြောင်းလေးနည်းနည်းပြောပြပါဦးကျွန်တော်လည်းအဲ့လိုပဲတောက်လျှောက်ကိုအရင်ရပိုင်းတီလေကျွန်တော်လည်းအဲ့လိုအခြားဖြစ်နိုင်တဲ့ခုပဲယူထားတာယူထားတာဆိုတော့ဒီဇက်ကားရိုက်ပြီဆိုလို့ရှင်အဲ့ဒါပဲယူရိုက်တာပါအင်းဒါနဲ့ခုကျွန်တော်အသေးတွေ့တယ်ဆိုရင်ဟာရည်ကြတော့ဇက်ကားရည်တယ်ဟုတ်ဒါဟိုဟာလက်ရှိပဲရှိတယ်တချို့ဟာဆိုလို့ရှင် multiverse ပဲခေါ်တင်လာဒီ universe ရဲ့ဟို observable universe ဆိုတာကြီးတာကိုကျွန်တော်ရကြော်ပြီးမရောက်နိုင်ဘူး။သူကကြာဒါသူကကြာအဲ့နီးပညာမတိုးတက်သေးလို့လို့ပါတော့သွားထင်တာ။တကယ်ကကြာတော့တဘာဝသဘောတရားဟောပါသက်သက်ရောက်မှုကဟောပါဒီတိုင်းတာတွင်ချိန်တွင်မှဒီလောက်ခွဲရောက်မယ်ဆိုတာကိုရှိနေတယ်။မာကျွန်တော်ဟိုဟာနျူတန်ကနေနျူတန်သိထားတာတွေကဉာဏ်ဉာဏ်ကြီးကြောင်းနေပြီ။ဒီမှာနေလုံးကြီးကြောက်သွားတာနဲ့ကျွန်တော်ကဘာကကြာတော့နေလုံးဆွဲရပြောက်သွားပြီးချက်ချင်းကြီးလွတ်ထော်သွားမှာမဟုတ်ဘူး။အဲဒီကဆွဲရရှိခြင်းမရှိခြင်းကလည်းချင်းယူပြီးလာရတယ်။နော်ရှေ့ရတန်လိုက်တန်တုံးကတန်လိုက်တုံးပောက်ဖြစ်သွားတယ်ဗျ။နော်လက်ထရတန်တော့သူချက်ချင်းမဆွဲဘူး။သူ့တက်ရောက်မှုကကျွန်တော်ဒီလိုက် information ကပါနော်ချင်းယူပြီးလာတယ်။ပြီးတော့မှစတက်ရအောင်။အဲ့တော့ချားဝေးသွားတဲ့နေရာကြီးဆိုရင်ကြတော့အခုထိမရောက်သေးဘူး။မရောက်တဲ့ထဲမှာမှကျွန်တော် universe ကဈာထဲမှာပြန်ကားနေရဆိုတော့သူ့လာနေတာမှမရောက်သေးတဲ့ဈာထဲ။ဈာမှာပြန်လဲမှာပြန်ကားနေတုံးကများသွားပြီ။လက်သက်လုံးတွေအဲ့ဒါလေ reality ထဲမှာမပါတော့ရှိတာတော့ရှိတယ်ဒါပေမဲ့ကျွန်တော် reality နဲ့တက်တက်လုံးမပတ်သက်နိုင်တော့မပတ်သက်နိုင်တော့ observable လက်လန်းမိတဲ့ဒီကောင်ကျဲမှာပါမနေတော့အဲ့ဒါအဲ့ဒီဒါတစ်ပိုင်းကိုပဲအဲ့ဒါမှ parallel universe formula နားလားဒီကကျတော့ပေါ်ပေါ်ပြဿနာတွေကတော့ရှိတာပေါ့ဒါပေမဲ့ကျွန်တော်ရှိမှကျွန်တော်နှစ်ယောက်ပြောတဲ့ဒီအခြားဖြစ်နိုင်ခြေဆိုတာကတော့တက္ကားထဲမှာအဲ့ဒါပဲတော့ mainstream ကအဲ့ဒါကိုပြောကြတာပေါ့ဒါကြောင့်ဘရိုကုနာပြောချင်တာအကျွန်တော်တို့ universe theme ပဲဒါပေမဲ့ကျွန်တော်တို့ observe လုပ်လို့မရတဲ့အပိုင်းတွေရှိတယ်အဲ observe လုပ်လို့မရတဲ့အပိုင်းတွေကိုဘယ်လိုခေါ်မလဲပေါ့ဟိုကုနာပြောလို့ parallel universe ခေါ်မှာလားဟို multiverse ခေါ်မှာလားအဲ့လိုအခေါ်အဝေါ်နည်းနည်းကွဲလွဲတာရှိတယ်ဆိုတဲ့သဘောပေါ့ဒီတော့ကျွန်တော်လည်းအဲ့ဒါကျွန်တော်ကိုယ်တိုင်စဉ်းစားလို့ဖြေမထွက်သေးတာ ਨੇ ပို့စင်မတင်ပြတော့မတင်ပြသေးရအောင်အဲ့ဒါတော့ဟိုဒါအခုအမြင်ရတော့ဘယ်လိုပြောရမလဲဒီစัจ java လာဘယ်လိုဒီ universe ဆိုစัจ java လာအောင်ဖြစ်တယ်ဒီ universe ကိုဟိုယူမယ်ဆိုရင်တော့observable ပဲဖြစ်ဖြစ်ဟိုခုနပြောလက်လန်းမိတာပဲဖြစ်ဖြစ်လက်လန်းမမိတာပဲဖြစ်ဖြစ်အဲ့တော့ဟိုဒါဟိုကို universe တစ်ခုလို့ယူဆလိုက်ရင်တော့ရှင်းသွားမယ်လို့ပို့ထင်တယ်ပေါ့နော်ဒါမှခုနပြောတဲ့ဟို multiverse တို့ဘာလို့သဘောကျတော့ခုနပြောတဲ့ဟို quantum ကိုပဲပြန်သွားရမယ်လို့ထင်တယ်ပေါ့နော်ဟိုဟိုဒီ
ตัว probability ဥပမာထားပါဒီကျွန်တော်တို့အခု earth ပေါ့နော်ကဘာရှိရကဘာဂျိုရှိရပေါ့ဒီကဘာဂျိုကဒီကျွန်တော်တို့ observable universe ထဲမှာဒါပေမဲ့ဒီလိုမျိုးဒါနဲ့တပုံစံနဲ့ထပ်တူနေရဲ့ဒါမှမဟုတ်ရှိကဘာနောက်တစ်ခုက observable ဟိုလမ်းလမ်းမမြင်တဲ့ universe ထဲမှာရှိနေတယ်တူ bro နောက်တစ်ယောက်လည်းအဲ့ကဘာမှာရှိတယ်ကျွန်တော်နောက်တစ်ယောက်လည်းအဲ့ကဘာမှာရှိတယ်ဆိုရင်တော့ဒါဟိုခုနပြောရဲ parallel universe လို့ဖြစ်သွားမယ်လို့ထင်တယ်ပေါ့နော်ပိုင်းတွေ့ထားရတယ်သူကအဲ့ဒါကျွန်တော်တို့ level 1လို့ခေါ်တော့ level 4ခုလား5ခုလားကျွန်တော်မမေ့ဘူးလို့ရှိတယ် universe ပဲတဲ့ level ထက်တိုက်တိုက်ပဲထားပါတော့အဲ့တော့သူကတိုက်ဖို့လို့ခုနကတော့ observable ပဲပြန်လာလို့ဒါနောက်ထပ်တစ်ပိုင်းနောက်ထပ်တစ်ပိုင်းကလည်းကျွန်တော်တို့ ਨੇ ပြနေတာကြီးနိုင်ပြီဘလောက်ဘလောက်ဆိုပြထားရတော့ကျွန်တော်တို့ဒီနိုင်ပြရတယ်ကနန်းနေရတော့ဟိုဖြစ်တယ်ကြီးလွန်သေးလွန်နေရတော်တော်ရှုပ်တယ်သူကတော့ ticket ကြီးဖြစ်သွားတော့ဟုတ်တယ်နော်အဲ့လိုမျိုးလဲဖြစ်တော့ဖြစ်နိုင်သေးတယ်ကိုရီလက်လမ်းမမှီတဲ့နေရာမှာဘာဖြစ်နေလဲဆိုတာအသိမှမသိရဟုတ်တယ်အဲ့ဒါလည်းစိတ်ဝင်စားဖို့ကောင်းတယ်နော်ဟိုဘယ်လိုထင်လဲဟိုကျွန်တော်တို့ universe ကကုနာဘာသာရေးနဲ့နည်းနည်းနွယ်နွယ်လိုက်မယ်ပေါ့နော်အဲ့လိုမျိုးဟိုdesign တချို့ကြတော့လေဒါဟို designer ရှိတယ်ဗောနော်အဲဒီ universe ကဟိုစရဲ့လူရှိလို့ဖြစ်လာတာဗောတချို့ကြတော့လေမဟုတ်ဘူးဗောအဲသူကသူဖြစ်တာဗောသူကသူဖြစ်ချင်တဲ့အလုံးဖြစ်ပြီးပြတ်ချင်တဲ့အရင်ပြတ်သွားမယ်ဗောအဲ့တဘောကတော့နည်းနည်းဟိုဘုဟိုကျွန်တော်ဟိုဗုဒ္ဓဘာသာနဲ့နည်းနည်းပိုနီးစပ်တယ်သူထင်ရအောင်ဗောနော်ဟိုဟိုကုနာလိုမျိုးစတဲ့လူရှိရလို့ထင်တဲ့အပိုင်းကြတော့ဟိုဘက်ကျွန်တော်တို့ဒီဂျူလီယိုခရစ်ယာန်ပေါ့နော်ထားပါတော့ဂျူဒီခရစ်ယာန်တို့အစ္စလာမ်တို့နဲ့ပို့ပြီးတော့နှိစက်သွားမယ်လို့ထင်တယ်အဲ့ဒီအမြင်နှစ်ခုရောဟိုနည်းနည်းဘယ်လိုထင်လဲအဲ့ဒါကြတော့အဲ့ဒါကစတဲ့လူရှိလားစီစဉ်တဲ့လူရှိလားအဲ့ဒါကအဲ့ဒါကျွန်တော်ယုံနာနဲ့ထင်တာပဲတတ်နိုင်လိမ့်မယ်ဗျာဒီတိုင်းကျွန်တော်ထင်တယ်အရှိယူလို့ထင်တာပြပြကြည့်ရှိတယ်လို့ယုံတာပြကျွန်တော်ယုံတာနဲ့ထင်တာပဲကျွန်တော်တတ်နိုင်တယ်မသိတာတော့ဘာမှမသိဘူးပေါ့အဲ့လိုပဲထင်တယ်စတာတာဆိုလို့ရှိရင်ဟိုကေဘန်သီအိုရီစကားဆိုလို့ယန်းရှယ်ဒန်နဲ့မှာတော့ဟိုရှယ်ရှယ်ဒန်အမေကသူကကြတော့ဖန်ဆင်းရှင်ယုံတော့ယုံတော့သူကသူ့အမေအောင်ပြောသေးတယ်ဒီဒီထဲမှာဒီလိုကွတ်တီဖြစ်နေဖို့ဆိုလို့ရှိရင်ဒီဒီခဲကသူ့ရဲ့ constant နေပါတယ်ကဒါနဲ့နဲ့လွဲသွားရင်ဒီမှာကျွန်တော်တို့ကဘာလုံးနေတော့မှာဒီထက်နေနေပို့ပြီးနေလုံးနဲ့ပို့ညီသွားရင်ညီလို့ရတာမရတာပါညာဟိုကဖြစ်နိုင်ကြီးอ่ะညာတဲ့อ่ะအများကြီးတဲမှာမှာတိတိလေးကြီးဖြစ်လာပြီးတော့လူတွေပေါ်ဒီလိုနေတာဆိုတော့စီစဉ်ထားတဲ့လူရှိတာလို့လဲတွေးချင်းစရာကောင်းနေတယ်လို့လဲဖြစ်လိုက်အဲ့ဒါတချို့ကြတာပါညာကျွန်တော်ကတော့ personally ကုန် chaos တွေအနေဖြစ်နေတာလို့ယုံတယ်ပေါ့ဒါပါပါဖြစ်ဖို့ဖြစ်လာဖြစ်လာလို့တော့ကျွန်တော်မတွေးဘူးပေါ့ကြကျွန်တော်တို့ကနည်းနည်းအဲ့ဒီအပိုင်းပေါ့နော်ကိုကအဲ့ constant တွေဘာတွေအပိုင်းကိုကြာကျွန်တော်ဘယ်လိုထင်လဲဆိုတော့ကိုကဒီနေရာမှာရောက်နေလို့တွက်လိုက်လို့ထွက်လာတဲ့ဟာတိုက်ဆိုင်မှာပဲလေအဲ့တိုက်ဆိုင်တာကဟိုဟို season သူရှိတော့မဟုတ်ဘူးဗျာသိလားကျွန်တော်ပြောချင်တဲ့သဘောကကိုကဒီနေရာမှာဖြစ်နေပြီးပြီးမို့လို့ဒီလိုတွက်လို့ဒီအဖြေထွက်တာဗျာသိလားအဲ့ဒါဟိုဘလိုခေါ်မလဲဟိုဒါဖြစ်မှာပဲအဲ့ဒီဟာကိုယူပြီးတော့ဒါစီစဉ်သူရှိလို့ဖြစ်တာဆိုတာထက်ဆိုင်မဟုတ်ဘူးလို့ထင်တာပဲဘာဖြစ်လို့ကျွန်တော်ခုနပြောရဲ observable universe လေတကယ်တော့အကျယ်အဲ့ထဲမှာလေဂျိုတွေကအများကြီးရှိတယ်အဲဒါဟုတ်တယ်မလားကျွန်တော်တို့အခုဆိုရင်ပို့ပြီးတော့တောင်သိတာ telescope တွေပို့အားကောင်းလာလို့ဟိုဘလိုပြောရမလဲဟိုဒီ galaxy တွေအများကြီးကိုပို့တွေ့လာတယ် galaxy တိုင်းမှာလည်းဒီလိုမျိုးဟိုရေရှိတာတို့ဟိုခုနပြောကဒီ physics မှာဆိုရင်တော့ cosmology တို့ဘာမှာဆိုရင်တော့ goldilocks zone လို့ခေါ်တာပေါ့ဒီလူတက်ရှိရှိနိုင်တဲ့အနေထားရှိတဲ့ဂျိုတွေဆိုတာအများကြီးအခုဆိုတွေ့လာပြီပေါ့နော်အဲ့တော့တော့ကိုမကြားဘူးလားအဲ့ဘော goldilocks zone ကိုခေါ်ကြဒါပေမဲ့နောက်အဲ့ဟိုးရှိရှိတော့မှာအခုတော့တိတ်ပြီးတော့မတုံးကြတော့ပါဘူးရှားပါဟိုအဲ့လိုမျိုးကြတော့ဟိုဘယ်လိုပြောရမလဲ
ဒါကကို chance တွေပဲပေါ့နော်သူက chance တွေရှိတဲ့ထဲမှာကိုကဒီ earth ကကံကောင်းရတယ်ပေါ့နော်ပြောရမယ်ဆိုတော့ဟိုပြော probability အရကြည့်မယ်ဆိုတဲ့ဒီလိုမျိုး earth နဲ့ဟိုတူတဲ့ဟိုဂြိုလ်တွေအများကြီးရှိတယ်ကျွန်တော်ကဘာနဲ့တူတဲ့ဂြိုလ်တွေအများကြီးထဲမှာမှာဒီကဘာပေါ်မှာလူသားတက်ရှိသူဖြစ်လာတာဆိုတာလေတိုက်ဆိုင်လို့ပဲဒါဟိုတိုက်ဆိုင်မှုတစ်ခုပဲဒီထက်ပိုပြီးဘာမှထူးခြားမှုမရှိဘူးလို့ကျွန်တော်ကတော့ထင်တယ်ပေါ့နော်ဟိုဒါပေမဲ့ဟိုလိုမျိုးပေါ့နော် spirituality ဖြစ်ချင်တယ်ဆိုရင်တော့ဘယ်လိုစဉ်းစားလို့ရလဲဆိုတော့ကျွန်တော်တို့ကဟို universe ဒီစัจจဝါဒမဟုတ်ပါဘူး universe ကိုနားလည်ဖို့ universe ကဖန်တီးထားတဲ့အရာတွေပဲ universe ကနေပြန်ပြီးတော့ universe ကိုနားလည်ဖို့ဖန်တီးထားတဲ့ဖြစ်ပေါ်လာတဲ့တက်ရှိတယ်ပေါ့နော်အဲ့လိုပဲကျွန်တော်ကတော့ဟိုမှတ်ယူရဒါဒါမျိုးပေါ့အခုနောက်ပိုင်း spirituality တို့ဘာလို့ပို့ပြီးတော့ခေတ်စားလာတယ်ပေါ့နော် religion ထက်ဆိုင်spiritual ဖြစ်တယ်လို့ဘာလို့အဲ့လိုမျိုးပေါ့သိရမှာ chakra တို့ဒါဘာညာဒါလည်းတကယ်တော့ကျွန်တော်ထင်တယ် Hindu ကဟာတွေကိုယူပြီးတော့လူတွေကနာမည်အသက်တွေပြန်ပေးပြီးတော့ဒီ old knowledge ကိုပဲပြန်ပြီးတော့သိရမှာ packaging အသစ်တွေလုပ်ပြီးတော့ပြန်ရောင်းနေကြတာဗျာသိလားအဲ့လိုပဲခံစားရကနကိုနဲ့တော့သဘောကျွန်တော်သဘောတူမယ်ထင်တယ်เนาะတွေးနေကြတခုရှိရအခုနပြောသူအော်ဒီခုနပြောသူဒါဖြစ်ရမယ်ပါညာဆိုတာဒါတော့ကြွကြတာဒီဥမာဥပမာပေါ့ကျွန်တော်ဒီဟိုဟာလာတိုင်းရန်ကုန်မှာပဲခြိထိုးတယ်ဗျာခြိမပေါ့ဘူးဒါပေမဲ့သူမန္တလေးသွားတော့မှတိုးလို့ခြိပေါ့တယ်တွေ့လားမင်းကမန္တလေးမှာပဲခြိပေါ့ဖို့စတာပဲသူကပေါ့တော့မှပြောတော့ကြတော့ဟိုကူကတကယ်တော့ပြောချင်တာဒါဖြစ်တယ်ဆိုလို့ဒီမှာကောင်းမော်တစ်ကိုင်းကြွေကြတယ်ဆိုလို့ရှိရင်အဲဒီတစ်ကိုင်းမှာလောက်တာလဲသဲပေါ့သဲမှာဖြစ်တာလဲမော်ဒီသူတို့ချင်းတွဲဆက်ပြောင်းပြီးတော့ကြွေကြတာမှာဒီလူကလူကောင်းလူဆိုးမှုလို့သူကတိုးကြလိုက်တယ်သူကသူစီမှာ private လောက်ပြီးတော့ဘာဖြစ်တော့သူအဲဒီသူအသေးဆုံးအဆင့်เนี่ยသူကလူကောင်းလူဆိုးသူစဉ်းစားမနေဘူးဟုတ်တယ်ပတ်ဝန်းကျင်မှာဘယ်လိုတက်ရောက်နေတော့ chance ပေါ်လို့တက်ရောက်နေအဲ့ဒီတိုင်းဖြစ်တာပေါ့အဲ့ဟဲ့တော့ဒီဘက်ဖတ်ဖတ်နေရောဟုတ်တယ်ကျွန်တော်ကတော့ခုနပြောတဲ့ဟာဟိုအဲ့လိုပါပဲကိုကဒီမှာဖြစ်နေလို့ဒီလိုဒီရဲ့အခြေအနေကိုမူတည်ပြီးတော့တွေ့ရင်တော့ဒီအဖြေရလာတာဟိုစီဇန်2ရှိတယ်ဆိုတဲ့ဟာဟိုတော့တိတ်ပြီးတော့လက်မခံခြင်းဘူးပေါ့နော်ပြောရမယ်ဆိုအရင်တော့ကတော့ဟုတ်ရင်ဟုတ်မယ်ဗျာသိရမလားအရင်တော့ကတော့လူတွေကဟိုဝင်ဝင်ခက်ခါဆိုပိုဆိုးတာပဲဘယ်လိုလဲသိမှာပါဒီသိရမလားကဘာကြီးကအလဲဘဟိုပဲတုံးက center of the universe ပဲကဘာဒီလိုကနေတဖြည်းဖြည်းဟိုအဲ့အတွေးတွေအဲ့အယူဆတွေကမဟုတ်ဘူးဆိုတာသိတာပဲတလို့ပဲပေါ့တဖြည်းဖြည်းချင်းတလို့ပဲဖြစ်သွားမယ်လို့ထင်တာလူတွေကကိုအရင်အထင်ကြီးရတာကိုအရင် special ဖြစ်တယ်ဆိုတဲ့ခံစားချက်လိုချင်တာပေါ့နော်အရင်ဟိုသိရမှာငါတို့ကအရေးပါတယ်အရေးကြီးတယ်အဲ့လိုမျိုးဖြစ်ချင်တဲ့နေရာကနေလာရလို့ထင်တယ်အဲ့လို thinking ရတယ်အဲ့ဒီအတွေးရဟိုတကယ်တော့ဘာမှမဟုတ်ကိုရခုနပြောလို့စัจ java universe site ကြီးစဉ်းစားကြည့်လိုက်မယ်ဆိုရင်တိတ်တိတ်လေးပဲဒီတိတ်တိတ်လေးပေါ့မှာကိုရတိတ်ကဘာဆိုတာလည်းတိတ်တိတ်လေးပဲဟိုကိုရီစัจ java နေ solar system ထဲမှာတော့ကိုရီကဘာကိုရီဂျိုကအကြီးဆုံးမဟုတ်ဘူးကွာအဲသိရမလားအဲ့လိုမျိုးဆိုတော့ရာကြီးရတယ်လေတော့ကြီးလုံးတာသေးလုံးနိုင်လိုက်ကျင်တယ်တော့သူကအန်အိုးတော့အန်အိုးဘူကောင်းနေပြန်တော့ကြီးပြီဆိုလို့ရှိရင်လည်းစာပွားကိန်းတွေတအားများတယ်ဟိုသေးတာတွေလိုက်ကြည့်ပြီဆိုလို့ရှိရင်လည်းကျွန်တော်ဒီ atom ဆိုလို့ရှိရင်လို့ပြမလို့ဟိုကျွန်တော် PT PP တန်းမီလီမီတာအစိတ်ကလေးအစိတ်ထဲမှာဟိုမပနတ်တန်းဆန်နေအဲ့လိုပြောတယ်သေးလုံးတာကြည့်ရင်လည်းအန်အိုးလောက်ဒီကြီးလုံးတာအဲ့တော့အကုန်လုံးကရှင်လိုက်မှတော့ထွက်လာတော့ဗောနအော်ဆရာကောင်းပါတယ်ကနေနေရတာဟုတ်တယ်ဘရိုအဲ့တော့အဲ့အသေးဟာပေါ့ခုနပြောရဲ့ဘရို relativity ကိုဘာလို့ဘရို sign လေးရေးရတွေ့ရပေါ့ဒီ quantum အကြောင်းတွေဘာကြီးကြတော့အဲ့လိုရေးဖို့အစီအစဉ်ရှိတာအဲ့
ရှိပါတယ်နော်ပန်တန်ရေးထားတယ်ဟုတ်လားအဲ့ဒါလေတိတ်မြန်မြန်ဆဆတော့မရှိပါဘူးပုံမှန်တော့ပဲအတန်မကြတော့အဒီဟိုနာမည်ကြီး uncertainty principle တို့ပါလို့လေဆိုတော့ဒီ question က cloud ပါညာဖြစ်နိုင်ခြေပါညာအဲ့လိုမျိုးဟာလေးနာမည်ကြီးတဲ့အကြောင်းအရာလေအဲ့ဒါမျိုးပဲရေးထားတာဟုတ်တယ်ဟိုအဲ့ဒီဗါလေဟို double slit experiment အဲ့ဒါကြာမြန်မာလို့ဘယ်လိုပြောရလဲဘယ်လိုဘယ်လိုဘလို့ဘလို့သူလောက်တာကြတော့နှစ်ပေါက်ကိုကက်ကက်လေးထားပြီးတော့အဲ့နှစ်ပေါက်ကိုခွာဖြတ်ခိုင်းတာမျိုးပါဟုတ်တယ်ဟုတ်တယ်အဲ့နှစ်ပေါက်ဖြတ်စမ်းတက်ချက်ပြီးသွားမယ်အဲ့လို तू ဟိုအဲ့ဒီဟာကို तू ဟိုအဲ့ဒီ electron နေပြစ်တာပေါ့နော်ပြစ်တော့တကယ်ဆိုရင် तू ဟိုအပေါက်ရှိတဲ့နေရာမှာပဲပေါ်ရမယ့်ဟာကိုအပေါက်မရှိတဲ့နေရာမှာလည်းပေါ်တဲ့ပုံစံမျိုးဟုတ်တယ်မလားကဲလေဒီနှစ်ပေါက်ကြာတဲ့သူကလိုင်းဝင်လိုင်းနဲ့ကြော်တာမှာဒီရေလိုင်းလွတ်လိုက်မယ်ဆိုလို့ရှင်ကတော့ဒီလိုင်းဆိုလို့ရှင်ပေါ်ဝိုင်းပက်တန်ကပြန့်တယ်အာဟုတ်တယ်ဟုတ်တယ်ပြန့်ပြီပေါ်မှာဒီလိုင်းဆိုရင်ပြန့်လာပြီတကယ်လို့အလုံးဆိုလို့ရှင်ကြာတာမပြန့်တင်ဘူးဟုတ်တယ်ဟုတ်တယ်ဘယ်လိုပြင်မလို့လို့တော့ကြာအလက်ထရွန်တွေအများကြီးလုံးလို့ရှင်ဟုတ်ပြီတော့ကျွန်တော်ဘော်ဒီလုံးတွေအများကြီးစုဝင်လဲလိုင်းနဲ့တူသွားနိုင်တာပဲဒီရေသက်တွေအများကြီးစုဒီလိုင်းနဲ့အလက်ထရွန်တွေအများကြီးလွတ်လိုက်လို့ရှင်လိုင်းနဲ့တူတာကတော့အဲ့ဒါကျွန်တော်တို့စဉ်းစားရလေယုတ်တိရှိတယ်တလုံးချင်းလွတ်ကြည့်မယ်ဆိုရင်ကြတော့တလုံးချင်းကိုသူကကြတော့အကူချင်းဟိုပါဘောဒီအပေါက်တွေမှာသူကထောက်ပြီးတော့လွတ်တယ်ဆိုရင်ကြတော့သူက particle သဘောပေါ်ပြီးတစ်ပေါက်နဲ့တက်တက်ပေါ်ဒါပေမဲ့ကျွန်တော်တို့ကမကြည့်ဘူးဒါပေမဲ့တလုံးချင်းလွတ်တယ်အဲ့ဒါဆိုသူကတကယ်ကခုနလိုတက်တက်တွေပဲပေါ်နေတာပေါ့ဗျာကျွန်တော်လက်မကြည့်လို့ရှိရင်ကြတော့သူကအဲ့ဟို line စုဝေးထဲမှာသူ့ပါနေဘယ်လိုလုပ်မလဲဆိုတာအပေါက်တက်တက်မသွားပဲသူ့ကိုသူ line လို့ပေါ်ထားသွားလို့ဖြစ်သွားတယ်အဲ့တော့ quantum မှာခုနပြောရ observer အရေးကြီးတာပေါ့နော်ဟုတ်တယ် observer observer ဆိုတော့သူကလူကြည့်မှရမှာမဟုတ်ဘူးပေါ့သူ observer ဆိုလို့ရှိရင်မှာလူကြည့်ရလားကြောင်ကြည့်ရလားသဖြင့်တစ်ပြင်ရရဲ့ကြည့်နေရောမဟုတ်ရအဲ့ဒါမျိုးဖြစ်တော့အင်းသားရတယ်ကြည့်ရတာအခုသူကကြတော့ point နဲ့ particle ပေါ့နော်ဝင်ပြောရမယ်ဆိုရင်ကြတော့တကယ်လို့သူက particle ပဲချင်းဖြစ်တော့သူကဟိုကတက်တက်တို့မိတိုင်းမိမဲ့ချိန်မှာ point ဖြစ်တယ်တန်တဲ့ချိန်တူတော့ wave ကိုဖြန့်သွားတယ်တန်အဲ့လိုပုံစံအဲ့ဒါတကယ် observer ရှိတယ်ဆိုတာကျွန်တော်မျက်လုံးနဲ့ကြည့်တယ်ဆိုကနေရတယ်ကျွန်တော်အင်းကြိုက်ခိုင်းတယ်အင်းပြန်လာတာကိုကြည့်တယ်ပေါ့အဲ့တော့ကျွန်တော်ဒီလိုပေါ့အတွန်းတစ်ခိုင်းတိုက်ခိုင်းတယ်ပေါ့အတွန်းတိုက်မရှိလို့ရှိရင် line လို့လုပ်တယ်ပေါ့အတွန်းစရာတိုက်ကြချင်း particle ပေါ့ပြောအော် तू ကဒီတစ်ခုတည်းဟာကိုစွမ်းရည်နှစ်ခုရှိနေတဲ့ပုံစံမျိုးပေါ့နော်we particle ကြီးရဲ့အဲ့လိုဟိုဘာပေါ့သူ3 line အမောင်ပြီးထားတယ်ဗျာအဲ့ဒါကြောင့်ဟိုသူနားလည်းမဝဲနိုင်တာဘာရှိတော့ဆိုတော့တစ်ပြိုင်တည်းမှာတစ်ခုလုံးတော့ပြောတာမဟုတ်သူကနှစ်မျိုးပြနိုင်အဲ့ဒါတစ်မျိုးပြရင်တစ်မျိုးပြောက်ကိုပြောက်အောင်အဲ့ဒါတော့ကြီးတယ်မိပါတယ်မပါတယ်သူကဟိုကသူက point လို့ပြောမှုမယ်ဆိုလို့ wave ဟိုမလုပ်ဘူးအဲ့ဒါဆိုအရေးကြီးတယ်စီပြီးတော့အဲ့ဒီဟို quantum မှာနောက်တစ်ခုဟိုဗါလေ quantum entanglement အဲ့ဒါအဲ့ဒီသဘောကြတော့ तू อ่ะဒီ particle နှစ်ခုကအဲ့လို entanglement ကြတော့ဘလို့ဘာမှလို့ဘလို့ဘာသာပြန်ကျွန်တော်ဒီ dictionary ရတာညီစွမ်းတာဗါအဲ့လိုပြောမလားမသိဘူးကျွန်တော်အဲ့ဒါအကျဉ်းမြင်းပဲပြောနိုင်လိမ့်မယ်ကျွန်တော်အဲ့ဒါကျွန်တော်သင်ချာလည်းမတွက်တော့ညများလည်းမဖတ်ဘူးအန်တန်ကင်ဘန်ကသူကညှိစွန်းတာညှိစွန်းတာဆိုတာသူကအဲ့ဒီနှစ်ယောက်ကသက်လန်းရှိသွားတော့ဗျာနေဝေးလေသက်လန်းရှိသွားတာပါတီကယ်တစ်ခုပဲပြောသူကဘယ်လိုဖြစ်နေတော့ဆိုတော့ပြောရရင်သူကဟာတခုနဲ့တခုတိုင်မင်မထားဘဲနဲ့သူဒီအိုင်စတိုင်းက relativity မှာ light speed တန်မပိုနိုင်ဘူးဆိုတာဒါပေမဲ့အန်တန်ကင်ဘန်နဲ့ကြာတော့ကြောင်စရာဖြစ်သွားတယ်သူကဘာလို့တော့ဆိုတော့သူကပဲပုံမြန်နေတာဆိုသူကဂျမ်ပါရောက်တယ်လို့မျိုးဖြစ်သွားတာflash ပြေးတယ်လို့ပြောမှာပဲねတန်ပါရောက်တာဆိုလည်းတန်မြင်ပေါ့အဲ့လိုသွားကြည့်ဆိုတော့ဒီမှာအခုဖြစ်လိုက်တာねခုမှာဆက်ဆက်တာတန်ဖြစ်တယ်ဒါပေမဲ့သူကကြာတော့ relativity ကိုဘာလို့မချိုးဖြတ်တော့ဆိုတော့ဓာတ်ထဲမှာ information ပို့တာဒါနဲ့တကူကဖြစ်တာねနောက်တကူကတန်ဖြစ်တာဓာတ်ထဲမှာ information ပို့တာမဟုတ်ဘူးဆိုတော့ဘယ်လိုသဘောမျိုးလဲကျွန်တော်တင်အဲ့ပေါ့နော်ကျွန်တော်နားနေတော့ကြာတော့ဟိုအဲ့အပိုင်းကြတော့ဟိုဘယ်လိုခေါ်မလဲဒီဘက်ကိုဥမာထားပါတော့
bro လူတယောက်က information တစ်ခုလာပေးတယ်ဆိုရင်ကျွန်တော်ကချက်ချင်းသိတာမျိုးဟုတ်တယ်မလားဟိုဘလောက်ကွာဝေးဝေးကျွန်တော်ကဟို bro နဲ့ကျွန်တော်နဲ့ကlight years ဘလောက်ပဲဒီအလင်းနှစ်ဘလောက်ကြီးပဲกว่านี่ဘို့ဒုတိယကinformation တစ်ခုပေးလိုက်ပြီဆိုရင်ကျွန်တော်အချိန်မှာအဲ့ information ကိုရတာတော့မဟုတ်ဘူးဒါပေမဲ့တစ်ခုခုဖြစ်သွားမယ်ပေါ့အဲ့လိုပုံစံမျိုးဟုတ်တယ်မလားဒီကဒီ information ကကျွန်တော်ဒီကတော့အချက်လက်ပြန်တာကျွန်တော်တို့ဒုက္ခရောက်တယ်သူကတက်ရောက်မှုပြောလိုက်တက်ရောက်မှုတက်ရောက်အတက် information ဆိုတာတက်ရောက်မှုပေါ့ကျွန်တော်ဒီမနေ့နေ့ကဘီတီစာဖွင့်လာတယ်ဟုတ်တယ်ဒီကတော့တန်လိုက်တန်လိုက်တစ်ခုစဖြစ်တာ ਨੇ ဒီကတန်လိုက်ဆိုတော့ချက်ချင်းတန်းဆွဲတာမဟုတ်တက်ရောက်မှုကသွားတယ်ဟုတ်တယ်တက်ရောက်မှုကအချိန်ယူပြီးသွားတယ် quantum entanglement ကြတယ်အဲ့လိုမဟုတ်သူကပြောရင်ဟိုတက် point နဲ့ကနေပဲညနာနှစ်ဖက်ဖြစ်ပြီအဲ့ဒီညနာကိစ္စတဲမှာရန်ဝီလို့ပြန်တကယ်သူတို့မှာမမြင်တဲ့တိုင်နဲ့ဆက်ထားတဲ့ဟုတ်ပြီပါတက်ရောက်တာနဲ့ပြန်နေသူကတန်းပြီးတော့တက်ရောက်မှုမရှိအဲ့ဒါကျွန်တော်တူတယ်ဟိုပဲဟို point တကယ်လုံးဝ object point တူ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 အဲ့ဘောအဲ့ဘောသဘောပေါက်တယ်သဘောပေါက်တယ်အော်အော်အဲ့မောအဲ့မော space ဆိုတာလည်း emergence တို့ပဲပြောရမှာပေါ့အဲ့ကျွန်တော်ကိုယ်တိုင်လည်းတက်တောင့်တသာတိတ်မဖြစ်ဘူးဟုတ်တယ် comfortable တိတ်မဖြစ်ဒါနည်းနည်းနားလေရဟိုတကယ်ဆရာကြီးတွေမှဟိုတကယ် string theories တွေမှသူတို့လည်းပြောနိုင်မယ်လို့ထင်တယ်အဲသူ
ဒီဟာတွေကိုပေါ့နော်အဲ့လိုမျိုးကျွန်တော်အချိန်မှာနည်းနည်းဒီတိတ်ပန်စာပေလို့ပြောရမှာအဲ့လိုနည်းနည်းအားနည်းလို့ပြောရမှာနော်အဲ့လိုဟိုဒီ physics တို့ဒီလိုမျိုးphysics အထူးဖြင့် physics ပိုင်းပေါ့နော်ယူဘဘေတာပိုင်းတို့ပါဒီလိုမျိုး theory တွေဒီလိုမျိုးဟာတွေကိုလူအများကိုသိအောင်ပေါ့နော်sharing လုပ်ပေးနိုင်တဲ့ဟာတွေလည်းနည်းနည်းတော့အားနည်းလို့ဆိုရင်စာအုပ်တွေတော့ရှိတော့ရှိတယ်မယ်ငယ်ငယ်တုန်းကတော့တချို့ဟာတွေလည်းရှိရပါဒါပေမဲ့ခုနပြောရဲအသုံးနှုန်းပေါ့နော်စာအသုံးနှုန်းကနည်းနည်းဟိုဖတ်လိုက်ရင်တမျိုးကြီးပဲသိရမလားဟိုနိုင်ငံခြားသူတို့ဒီဘာသာပြန်တာပဲနည်းနည်းလိုလာလားဒါမှမဟုတ်အထိပ္ပယ်ဖော်တာပဲနည်းနည်းလိုလာလားအဲ့ဒီဟာလေဟို physics မှာရဲမဟုတ်ကျွန်တော်ဆိုအခုဆို psychology ဘိုင်းလေ့လာရဲဆိုတော့အဲ့တိုင်းပဲဟိုเนเน่ตะမျိုးဖြစ်နေอ่ะวะသိป่ะဘာလို့ပြန်လိုက်ဟာตะမျိုးကြီးပဲလို့သိရမှာဘလို့ဘာကြီးလဲလို့ဒါပေမဲ့အင်္ဂလိပ်လို့ပြောလိုက်ရင်ကြာတော့เนเน่နားလေရပို့သွဲเนาะအဲ့လိုမျိုးတွေတော့ရှိတယ်ပါဆိုလို့ရှိရင်လည်းကျွန်တော်ဒီတချောင်းကဆရာမပြောมาကြားဘူးတယ်ကျွန်တော် transformer transformer ဆိုကျွန်တော်တို့သိတော့သိတယ်ဒါပေမဲ့မြန်မာလူဆိုတရားဝင်စလုံးရှိတယ်လျက်တာပြောင်းလို့ပါအဲ့ဒါဆိုကျွန်တော်တို့မရင်ဒီတော့ပြလျက်တာပြောင်းဒီတိုင်းရေးထားလိုက်ရင် transformer ပြောမှမသိဘူးအဲ့လိုတရားဝင်စလုံးရှိပြီဆိုရင်လည်းမသိအဲ့လိုမျိုးတွေကလည်းပိုင်းတက်တာအဲ့တော့တွေ့ပြီလျက်တာပြောင်းနည်းနည်းတော့ဆိုတော့အတိုင်းတာမျိုးပြောတာဖြစ်လိမ့်မယ်အရင်စနေပတ်သက်ပြီးတိုင်းတာ magnitude တခုခုပြောင်းပြီပြောင်းတာပေါ့သဘောပေါက်ပြီအဲ့လိုမျိုးရှိတော့ရှိတယ်ကျွန်တော်တို့မသိတာတွေအလိုလေကွန်ပျူတာကြတော့ကျွန်တော်ကွန်ပျူတာပဲသုံးတယ်ဘယ်လိုတွက်ချက်သူတွက်ချက်တဲ့ပစ္စည်းလားဘယ်လိုဖာသားဖြစ်အဲ့လိုတက်တယ်အဲ့လိုဆိုတော့ကားကိုဖုန်းလို့ဆိုကြနေရတယ်အဲဟုတ်တယ်ဟာကားဆိုရင်ကိုပိုးရှုပ်ရောကားတစ်လုံးနဲ့အစင်းပြေနေဘယ်လိုဖာသားပြန်လို့ဘယ်လိုမှမကောင်းအဲ့လိုမျိုးပြေဆက်တက်ရင်ပေါ့ဟုတ်ကဲ့အဲ့လိုဝေးစားထားတာပေါ့ဗျာဟုတ်တယ်ဟုတ်တယ်အဲ့အကြောင်းလေဟိုအဲ့လိုပညာရဲ့ရက်နဲ့ဆက်ခုနကလိုပြောရယ် physics ကို psychology ကိုဘာပြင်ရက်နဲ့ပဲဆိုင်ဆိုင်ပေါ့နော်ဟိုတော့နည်းနည်းဖလက်အဲ့ဒီအပိုင်းကိုနည်းနည်းပို့ပြီးတော့ဟိုပို့အဲ့လိုမျိုးပေါ့နောက်ပိုင်း linguistic တွေနည်းနည်း linguistic ကိုလေ့လာရတဲ့လူတွေပို့ပြီးတော့များလာရင်တော့ပို့အဆင်ပြေလာမယ်လို့ထင်တယ်နော်ဒါမဲ့လေကျွန်တော်တို့နိုင်ငံတည်တဲ့အတိုင်းပဲအဲ့ဒါလေးကို Bluetooth funding ပေါ့နော်ဘသူကပံ့ပိုးမှလဲပေါ့ funding မှမရှိရဘသူကလေ့လာမှာအဲ့လိုဖြစ်တယ်အဲ့ဒီဘက်ကိုလဲတင်တဲ့ကဏ္ဍတွေကပိုများအဲ့လိုမျိုးအဲ့လိုဖြစ်တယ်ဟုတ်ကဲ့ပါကျွန်တော်လည်းတော်တော်ကြာသွားပြီဆိုတော့လေအာဒီအခုဟိုဟာလေးကိုတော့ဒီမှာပဲဆုံးသတ်လိုက်မယ်ပေါ့နော်အခုလိုမျိုးကျွန်တော်လည်းအကြာကြီးပွားပေးတို့ကျေးဇူးပါနောက်လည်းထပ်ပြီးတော့ဖိတ်ပါဦးမယ်အဲ့တော့ခေါ်ပြီးပြောတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်လည်းပြောခြင်းပါဟုတ်ကဲ့ဟုတ်ကဲ့ဟိုပါပေါ့ဟုတ်ကဲ့အခုတော့ recording လေးအရင်ပေးတယ်မယ်ကျေးဇူးပါ